木要打的，啊，木是吧？这些路，如果得木路给这边是路呀，好了啊。哎，路啊路经哦，这些路压了不好找的，木不妙不？我都拿大钱大的呐，都拿都大的在那了，就像拿我毛大哥。都变色了，没有呀？喏，哎，如果可以打进来打不呢？啊，别搞不了打打，木没苗不，好不呢？就都偏远的呀，我哪里呀嘛啦？就都偏路木了，偏远哪个的路呀？路到哪里？要么就看那个啥花了，不呢？都那那些国内的，他晓得个呢？那些国内的，别都去教育啊，对吧？嗯。啊，些那个么，一些没事啦，别都去教育。嗯。一些没啊，最高级说，最熟悉了呗，多少都去了。啊，这他家这边也是啊，我啦。嗯。他说多别去呀啦，别啊，臭味，多搞其他的哈的呀，那个不简单了。注意去接白水，说你比如点水一样的是吧？那都点水呢是吧？八点水那都是到六月，我连点水呀，我连周呢都，本地没有皮皮呀，皮家八都八路我帮你理一下他，那俺没有，俺路没皮下了，要不掉不看呢，大家忙不啦？俺路大家那里皮路行了呗，对啦呀。ยานี่ครับโอ้มากุ๊กขึ้นมาโอ้กูเที่ยวเลยเนี่ยตะยุบหมู่ดิตะลุบหมู่วะตะลุบตะลุบหมู่ว่าคือชื่อง้าผีตัดท่าได้ดูท้าเปลี่ยนซะมาหรือคิดอ่ะวะเนาะใช่มั้ยถ้าทาดุผีโหดุโกก็ดุผีตัดลงบนโหดุโหกว่านี่ตัดไปดูคือชื่อดุต้าแล้วก็กูเปลี่ยนตายอ่ะมา嗯，好呢。嗯，都打过边打边的事情了，过打了呗的卡，都皮皮的就过打点对，哎，你打点都我边打嘛，知道多少嘞？像打打一样，后来我们去找嘞，我收了，我收了，原来多少？我们皮的都来打比牙口买水来打吧。嗯。我就说到，都阿勒都陪我姑打他了，出来个家。哎，都打着阿勒阿超皮他了，阿打呢，哎，都皮他了。这个路阿超呢，都嘛，打得都是些了。阿勒阿打到姑家呢，两两个人起码起码家，所以说你没有那保家。嗯。那看那看，湖北的一路拉那个皮路些，一路么飘着，一边都拉没保家喏。嗯。可你拉到到我这边没兵好啊喏。嗯。哎，俺没有的啊，到那奶奶嘛来洗个路皮啊，哎，路外的老牛奶奶嘛，老牛的嘛来洗个路皮里面咯，哎，路路边上那大包呀，就是俺们家屋的咯，哪家都到他妈妈洗个路家了包呀，对吗？到就是到家来看见咯，啊，到外亲嘛来洗个包咯，到外亲那个地，到外亲啊，哎，路就叫的包咯。如果都拉比套车干的，如果咋来着？都套车你家的，有路呢就也不是干嘛要的，我都没钱。套车你家那个咯，我的妈喂，那个哪一个？屋内外地套内那我还没比个吧？底下收票嘛，比下底下多了呗，里头马路马路了呗，车你车了不不就不差呀不了。没头卡了，我怎么？那家伙都朝天那边加了，好多。啊，没路多嘛，外挂路没灯加了，我都朝天那边走。啊，没往大亚嘛，外路走，往不大亚嘛，我这多漂亮的，怎么？啊，跑去路多飞的，路多嘞，路大过大雾嘛，外。嗯，我这个漂亮的。嗯。啊，没路哈嘞，挂路这个家好得的，路是嘛嘞，爱戴美的。路费呀，那路费我过得他嘞，出来看家喽。路费也大我没钱呀，都大路的多。
သူ့တတ်တဲ့သူကိုအဲကိုကဘူဖြစ်နေတယ်ခင်ဗျာကိုသားပါပဲအခါကိုသားသမီးတွေကလည်းပဲတခါသူတို့ဖေဖြစ်တဲ့ကိုကိုတတ်တဲ့အတွက်အဲကိုတတ်တဲ့သူကိုသူတို့လည်းပဲပြန်ပြီးတော့သားအောင်ပါပဲဒါကြီးကတော့အဆက်မပြတ်ကြီးကတော့ဖြစ်နေတော့ပါတယ်ဒါကတော့ဒါကတယ်မကဘူးတယ်ချင်းလည်းရှိတာပဲဟာလို့တခါချင်းကနေပြီးတော့ချင်းနေမကဘူးတယ်ဗျာပါဖြစ်လာတော့ဆွတ်ခဲ့ကြတော့တလုံးမျိုးလည်းရှိတာပဲမုံမော်လည်းရှိတယ်အဲမိုးရှိပါပဲမသိလို့ရပါဘူးပစ္စည်းဆိုတာသူကဘယ်တော့မှရဲတိုင်ရဲကအမှုလုပ်လို့မရအောင်တတ်ပြီးရင်သွားမေးဘယ်သူမှတီးဘူးမတီးဘူးပဲပြောတာတီးတယ်လို့လည်းမတီးဘူးပြောတာတတ်ခါတယ်လို့ကလည်းသူတတ်တဲ့လူကိုတီးတယ်မပြောအမှုပေးရတာပဲတဲ့သူတို့လူသားမှုဆိုရင်ပြန်တတ်တာပဲဟုတ်ပြီရောင်မျိုးပစ္စည်းတပင်းလည်းဒီတိုင်းပဲကြတော့တပင်းလည်းပဲလားတော့တတ်တာပဲမုံရွာနဲ့မုံဝါနဲ့ရောင်မျိုးပစ္စည်းဥပသဝတော်နဲ့哦ကျတော့ကြည့်တယ်အဲ့ဒါလေရောင်ပြည်ရောင်ပြည်ပြည်တိတယ်လေသုံးတရတော့ပါဟုတ်တယ်ကွမတမရတော့လေစိုးတာဟာပွဲပွဲရှိလို့အပွဲရှင်သွားတွင်မဲ့တောင်းတာပဲမူးတော့မမူးလိုက်နဲ့ခံဖို့တာဆိုတာအမရိုးသူ့အိုးကြတော့သူတို့ကအမှုမတိုင်ဘဲနဲ့တတ်တဲ့လူကိုပြန်တတ်တာဟုတ်တယ်ဗျအမှုကိုလုံးဝမတိုင်ဘူးမတိုင်ရဲသွားပြီးတော့လူသားမှုဖြစ်လို့ဆိုပြီးတော့အဲ့ဒါဒီရင်သွားပြီးရဲရဆုံသွားလို့ရဘူးမှဆုံသွားလို့မရအမှုပေးလိုက်ရတာอ๋อตักขันน่ะลูกอ่ะตีได้ตัดแต่ลูกก็ปิ้งอ๋อไปอ่ะแล้วไม่ยอมอ๋อตีได้อะบูตัดตัวอ๋ออะกูเลยไม่รู้เลยอ่ะรู้แล้วรู้ไม่เอาไดแล้วไม่ไดมึงตัวอ่ะตีได้อ๋อไดก็ไม่ไดอืมเย่ก็ลูกตั้มหมู่สู่ตั้วส่งน่ะบ้าบาดิอ๋อยุรุสิว่าไอ้อ่ะก็ต่อเลยเปียสิล่ะติมาอ๋อชิวช่อราล่ะတော့ไม่ตีอูเนาะยังชิเอ๊ะอ่ะไม่ตีชิวชิวไม่เอาป่ะเอ๊ะอเปียนลันตัดเด๋ဆိုแล้วหาไม่ชิวยุรุยาเนี่ยหลุตัดเด๋สราวกูไม่ရှိหรอกเนี่ยครับตะบี้เนี่ยแหละขณะตัดตาเนี่ยนี่ตะบี้แหละซูได้ผมရှိอ่ะตลอดซูได้ตัวยีลีคู่ดาเนี่ยตัดตาเว้ยเนี่ยตัวตัวยีก็บ่รู้ตัดตาลงอย่าเค้าไม่รู้สิอ่ะตัวยีก็ตุ๊ตุ๊เนี่ยบัวอ่ะเปียดียะไม่อยากพูดเลยตุ๊อเปเนี่ยดิสบ้าไม่อยากหรอกสบ้าไม่อยากตุ๊มีดาสุสาวนเนี่ยอัจแท้ตุ๊ดาเออยีก็တော့คู่ลูกก็တော့ไม่อยากคู่ยินตัดตาเว้ยอัจแท้ออกบ่นี่ကျုပ်တို့ရင်းကတို့ရင်းမျိုးတွေကဟိုတဲ့ပေါ်ဗျာဒီကကြီးဆိုင်ကပိုင်းနေတယ်အမေကမသိတော့ဘူးဒီနေ့ကလာတဲ့လူတော့ပြောတော့ပါသေးတယ်အဲ့ဒီလူတွေဒါမှအဲ့ဒီဘုကကနေပြီးတော့ကျုပ်ကိုသူ့လူတွေတရားဟောပစ်တာလားဒါမှတရားဟောပစ်တော့အဲဗန္တလေးကအဲ့ဒီဟိုတဲ့ပေါ်ဗျာကိုယ်ယူနေတဲ့လိုက်ခဲ့တဲ့ဦးသားမောင်တို့ဦးသားမောင်ဟာအဲ့ဒီတော့တရားဟောလို့မဖြစ်ဘူးကเออไอ้มาตลอดโกหลุดตัวนี่แหละชื่ออ่ะอีดาอะมีชื่อตัวจุกกูตัวนี่ไปแล้วเออจุกกูตัวนี่ไปแล้วไม่ประชาวะนะเออป่ะตัวเล่นไล่มั้ยสุดไล่ลาละกว่า4รอบละ5รอบละไล่ลาบดูว่าชื่อบ่อยู่จุกตัวเนี่ยนอกเสร็จมั้ยลูกไม่รู้ว่ะไอ้เดต้าเนี่ยตะตะคู่ชิเสียอ่ะเออเลยส่วนลงว่ะမလုတ်ဘူးอ่ะမလုတ်မလုတ်တယ်ပြင်နည်းနည်းပါးပါးဧည့်သည်ရာကျူးလို့နေဆိုအဲ့ဒီမှာတောင်းရင်းစားရင်းနဲ့ဆိုကြပါဆိုမိန်းကလေးပါညာဖြစ်သွားတယ်ဆိုရင်တော့အဲ့ဒါလည်းမတတ်ဘူးပြည့်သူอ่ะဧည့်သည်ကတော့ဩဟုတ်ဧည့်သည်ကတော့အတော်ကိုသူတို့စီอ่ะဒါဧည့်သည်ပါဆိုရင်တော့ကိုချင်းချင်းစံတတ်တာကိုချင်းချင်းတော့မရဘူးသူอ่ะကြောမခံဘူးအကြောမခံဘူးဟုတ်တယ်ဟုတ်ဧည့်သည်ခွန်းလွတ်လိုက်တာခွန်းလွတ်တယ်ခွန်းလွတ်တယ်တမင်းတော်ကြွေးတယ်သူอ่ะအဲဟိုနှုတ်ရဲ့ဒီဘာလဲကြွေးချင်းနှုတ်ရဲ့မြောက်နာစီပါတင်ပါရှိဘူးအဲ့ဒီအဲ့ဒီမြောက်ခင်နေရာတော့လေအဲ့လိုပဲသူတို့ရွာသားချင်းဆွေမရဘူးတဲ့မရဘူးမရဘူးဘေးကလူတွေပေါ်မှာဆိုကောင်းလိုက်တာတဲ့ကဟုတ်တယ်ဗျာသူကအဲ့ဒါသူတို့ဈေးရိုက်ပဲဗျာဘယ်နဲ့ရွာသားချင်းကြတော့ဘူကောင်းမှာဟုတ်နော်ဟုတ်တယ်ဗျာရွာသားချင်းဆွေတော့နည်းနည်းမှအကြုံးခံဟုတ်တယ်မိတ်ဆွေတယောက်အဲ့ဒီတမယူနန်းလေးမှာသွားပြီးတော့အလဲခေါ်လို့သွားတာဟုတ်အော်၃ညလောက်တော့အိတ်ခဲ့ရပါတယ်အဲ့ဒါလမ်းလျှောက်တော့လဲမလျှောက်ရဲဘူးကွဲကအဲ့စီယုံနဲ့မကန်နဲ့ဘာဖြစ်လို့များခင်ဗျာတော့အိမ်ထဲပဲလာလျှောက်တာလမ်းမဆွတော့ဘူးဟာတဲ့လူမပြီးဓာတ်နဲ့ထုတ်လိုက်ရင်ပွဲစားတယ်ဟာအဲ့လိုဖြစ်သလားဖြစ်တယ်တဲ့ဟုတ်လားဗျာကဲလို့စီရလို့ဟုတ်တယ်တဲ့လူမလို့လဲထုတ်ခံရနိုင်တယ်အဲ့လူသူကဒီငါလူကညှို့တာလားကလေးသားကြီးအဲဘာလို့ညှို့တာအောင်ဆိုတော့သူကညီကိုရင်ကတ်ရဲ့အိမ်ကနေကြတာအဲ့ဒါအကူလို့သူကရက်ွက်လူကြီးလောက်တာရွာလူကြီးပေါ့ဗျာရွာလူကြီးဥက္ကဋ္ဌလောက်တာအဲ3နှစ်ဆိုလား5နှစ်ဆိုလားရှိပေါ့ဗျာ
ကြည့်ဆိုတော့ညီတို့သူကအဲ့နေရာကိုလူတယ်လူတော့ဘယ်လိုလူတာလဲဆိုတော့အဲ့အထက်ကိုသူကပါတီကိုပတ်စာပေးပြီးတော့မှပုံပေးပြီးတော့မှလူတာဘယ်သိန်းဆိုသူပေးလူတာဟာကဲဟာခင်ဗျားလည်းဥပဒရမြန်ဘယ်လောက်မဲ့လဲဘယ်သိန်းပေးရသိန်း20ဆိုလား30ဆိုတော့ပေးရဟာတဲ့သူကမသိဘဲနဲ့ဒီ30ကတနေ့လောက်သူကြီးတာတဲ့အဲ့တော့ဘာလို့ကြီးတာလို့ပြောဆိုသူတို့စီရဲ့ဒုံးသာငါတဲ့ဒီရွာရဲ့ရွာလည်းကြီးတာကိုအညီလင်းခဲ့ရတော့ပြီအမဲသားပေါ်ဆိုတတွဲဒီဘသူပေါ်ပေါ်အဲ့ဒီဟွာရဲ့ဥက္ကရာအိမ်ရဲ့ဟွာကိုတကားပေါက်ကိုချိန်ထားဝင်းတကားပေါက်ကိုလေအော်အမဲပေါ်ပြီဆိုတော့တတွဲတပိတ်တာတွေပဲစိတ်ဟွာဘာပေါ်ပေါ်သူကရတာတဲ့နောက်တကဒီအယောင်းဝယ်မြေအားအယောင်းဝယ်တို့ရံဖြစ်တာတို့ဘာလို့လို့ဝင်လဲပတ်စာရတာတဲ့မလီတနစ်ဆိုကြည်တာဒီဆယ်လေးလိမ့်နေကြတော့ပါဟောဗျာအဲ့လိုကြအဲ့လိုကြီးလာလို့အညီကိုရင်လူလာတယ်ဗျာညီကိုချင်းညီကိုချင်းကိုဥက္ကရလူလာလူရင်းနဲ့တတ်ဘူးအပေါ်ကနေပြီးတော့မကျေနပ်လို့ညီကိုချောင်းနေတာတဲ့အဲ့တော့ကျွန်တော်ကညီအိမ်တဲတာကိုညီအိမ်တဲတာဆိုတော့ဟိုကစီးရွားကရက်ကအကိုကြီးတာကိုနားနဲ့ထိုးလိုက်မှာတဲ့လူမားပြီးထိုးလိုက်မှာတဲ့အဲစီယိုနာကမလျှောက်တယ်တဲ့ဆိုတော့ခင်ဗျားတို့ရင်ကလည်းနေကြတာကြာသုံးလောက်နေတော့ဒီဘလောက်နေမနေနိုင်ပါဘူးဗျာတော့ပါပြီသုံးလောက်တော့ပြန်လာတော့ဟိုလာ ਈ ခတ်တယ်ရွာရဲ့တလေးရကြောက်ကြပါဘူးအားကြီးရကြီးရလည်းရွာရဲ့အဲ့တည်းရတော့မလို့ဘူးတဲ့ဒါပဲအဲ့တည်းမှမသိဘူးမားမားတဲ့ဗျာဟုတ်ကဲ့လားဟိုထွက်လာတာလည်းမလီရဘူးဟာနေရဘူးလားနီးတော့ပါဖြစ်တော့ပဲမနီးတော့ပါဖြစ်တော့နီးတော့နီးတော့မိုးရမလို့ပေါ့ဗျာမကောင်းဘူးဘိုးမိုးရမကောင်းတာဘူးမကောင်းတာတော့ကောင်းတော့အပူအားကြီးတဲ့သဘောပါအဲ့လိုလိုပါဘုရားတရားကြီးပါဗျာဘုရားကြီးပါဗျာမင်းညလည်းနီနီကြီးထွက်တော့ဒါကြောင့်ဒီကနေ့မိုးရတာနဲ့တူရတယ်ဒီခဲကြတာဟောတာဒီတော့ဒါမင်းညမှလည်းရဲရဲကြီးလားရဲရဲကြီးရဲကြီးပဲမင်းညလည်းမင်းညဒီတဲ့မြောက်ဖက်တန်းကြတယ်အခုကြဟောတောင်ဘန္နနဲ့နဲ့ကြဟုတ်တယ်ပုံမှန်တော့ဘုံဘောပဲလာရသွားပြီဖူးဝေးဖြူထွက်တာများတာဟုတ်လူကြီးဟောနီးရတယ်ထွက်ချက်ပါလာလို့နေလို့ဆက်ရအဲ့လိုရတာထွက်ရတော့နေကတော့နီးရယ်အခုနာတော့ဦးဟိုရဲ့ဘောအဲတော့ဦးရဲ့ပြောပါမယ်အမှုဟုတ်တာအမှုရယ်နော်အမှုဆိုတာလူချင်းလူမှာဖြစ်တာဒါပဲမှတ်တာဟုတ်နော်အဲခွေးတက်လို့လည်းမဖြစ်ဘူးငွားတက်လို့လည်းမဖြစ်ဘူးကောင်မလောက်နေမွေတွေဝါးတွေတက်လို့ဖြစ်ဘူးဟုတ်တော့ရှင်မအဲ့လိုမျိုးလိုအမှုတွေကိုသူစီရင်တာလေကျွတ်ကျွတ်ရဲ့ဒီဘုရားဖြစ်မဲ့ဒိဋ္ဌထာလေရှင်မဘောလို့ဆိုတော့သူကစီရင်တဲ့ထိတ်ဟုတ်တော့ထိတ်ဆုံးကစီရင်ရတယ်သူသူစီရင်ပေမဲ့လို့လူတွေကမလိုက်တာဟုတ်မအပြစ်တော့ပေးတော့ခံရတာပေါ့ဗျာသူကနေပြီးတော့ထောင်ချမယ်ဆိုရင်ထောင်တော့ကျတာပေါ့နော်အဲထောင်နေလွတ်လာပြီဆိုရင်လည်းအဲ့ဒီမှုရတာတော့မလို့ပြန်လှုပ်တာအဲ့လိုမျိုးလို့ဖြစ်တော့ဒါပါလေငါလဲစီရင်ထားတဲ့ဟာငါရဲ့ဥစ္စာအာဏာလည်းပဲသူတို့မလိုက်နိုင်ဘူးပေါ့နော်ပြန်လှုပ်တာပဲလို့ဆိုတော့သူတို့ဘာကြောင့်ပြန်လှုပ်တာတော့ပေါ့သူအဲ့ဒါကိုရှားဖို့ရန်အတွက်ตุ๊ดอถั่วดาเปียเนาะครับครับดอถั่วยาหนีไปดอถั่วดาตองมาดอได้เลยบ่าบ่ไม่ย่าไอ้อติโหไม่ตีอยู่บ่เปียบ้าจอกหลูเนี่ยหาไอ้อม้าดิโหเปียงๆเลุ่นี่ดาโดนรู้สวยหาโหอะล่ะไม่ตีอยู่ไม่ตีได้ด้วยดอเนี่ยนี่ตะคาเปียงถั่วเปียงเนาะครับดอเนี่ยนี่เปียงถั่วได้อะคาจารอดูตามันดิหลูแล้วเปียงเลุ่ดาบ่ฮู้กูดอเนี่ยมาเตียอ้าถุดาแลဒီယူပါတွေနဲ့အာယူပါတွေအထုတ်တာကိုတရားထုတ်တာခေါ်တာပေါ့ဗျာ။ကာမတွေနဲ့နေတာကြာတော့လူထဲမှာနေတာပြောရတာပေါ့နော်။အဲ့လိုပဲကာမတွေနဲ့ယူပါတွေနဲ့အာယူပါတွေကလည်းသူခတ်လိုက်တော့တာကြောင့်ပါ။ကာမရောယူပါရောအာယူပါရောသုံးလုံးကလွတ်သွားတာပေါ့ဗျာနော်။သုံးလုံးကလွတ်သွားတဲ့အခါကျမှကာမအတွင်းနဲ့လည်းမတွေ့တော့ဘူး။ယူပါအာယူပါအတွင်းနဲ့လည်းမတွေ့တော့ဘူး။အော်အဲ့လိုမတွေးတဲ့အခါကျတော့ပါကြံနာတစ်ခုတွေးလိုက်လို့ရှိရင်လူတွေးပဲတွေးဟုတ်နော်အဲ့လိုတွေးတဲ့အခါမှာမှသူအပြေထွက်လာတာဗျအဲ့တော့ဘုရားရဲ့တရားဆိုတာဟုတ်နော်ကံဆိုတာဒါလူတွေရဲ့အမှုပဲညာနော်လူတွေရဲ့အမှုဆိုတာလူကလူပေါ်မှာလှုပ်မှာအမှုနော်လူပေါ်မှာလှုပ်တာမဟုတ်ရဲ့အမှုမဟုတ်ဘူးဟုတ်နော်
့ဟိုဒီတိပင်းကြီးဒါနဲ့ခုံခုံဟုတ်နော်ဒီတိပင်းကြီးတေးသွားကျသွားအမှုမဟုတ်ဘူးနော်အဲ့ဒါလိုပဲခွေးတကောင်ကြောက်တကောင်ကိုကြွက်တကောင်ကြက်တကောင်ကိုသပ်ပလိုက်ချင်သပ်ပလိုက်စေထိုးပြီးကြလားဟုတ်နော်အမှုမဟုတ်ဘူးတရားဆွဲလို့မရဘူးဟုတ်နော်သိဆိုးပြီးဆိုတာခြေတော်ဝါရတွေနဲ့ဘာသိဆိုးဆိုးမဆိုးဆိုးခြေတော်ဝါရဘောစိတ်တောင်တက်လို့ပြခြေတော်ဝါရအေးမရဘူးဒီဘာသက်လို့ဘာမှကြမရအေးဘောအဲ့ဒါဒါကြုံပြောတာမဆုံးသေးဘူးကြုံပြောတာကြုံပြောတာမဆုံးသေးဘူးတော့ပြောအဲ့ဒါဟုတ်ပြန်ရအောင်ဘယ်လိုလဲတော့အမှုကံလို့ခေါ်တာဗျာအမှုကံလို့ခေါ်တာဖြစ်တဲ့အတွက်ဩကံမြောက်သလားမမြောက်ဘူးလားလို့ဆိုတာအမှုမြောက်သလားမမြောက်ဘူးလားဟုတ်နော်ပြရမယ်အမှုမြောက်တယ်လို့ဆိုတာသူ့ဘောမှာကျူးလွန်လို့တစ်ဖက်ကမခံကိုမခံနိုင်ပါဘူးလို့ဆိုတဲ့သူများမခံနိုင်ကြဘူးဘဝနေပြီးတော့လုံးတယ်ဆိုရင်ဒါလွန်တာပဲမဟုတ်လားလွန်တာပါဘူးအဲ့လိုလွန်တာဖြစ်တဲ့အတွက်အဲ့ဒါကိုကျူးလွန်တယ်လို့ပြောတာနော်ဒါလူဘောမှာမနော်ခွေးဘောမှာဆိုမဟုတ်ဘူးနွားဘောမှာဆိုမဟုတ်ဘူးဟုတ်နော်တခြားတခြားဘယ်အကောင်မလောင်နေဘောမှာဖြစ်ဖြစ်ဒါကတရားဆွဲလို့ကိုမရဘူးနော်အမှုမမြောက်လို့တရားဆွဲလို့မရတာတရားဆွဲကြည့်အဲဒါမင်းတို့ကလူချင်းချင်းမှမဟုတ်တာပဲတရားကောင်းမလောင်တစ်ခုပေါ်မှာမင်းကနေပြီးတော့တခါတည်းအပြည့်စိတ်တပ်ပလိုက်တာတို့ကျင်ကောင်းတပ်ပလိုက်တာတို့ဆိုတဲ့ဟာတွေအတွက်ကတော့အဲအမှုမမြောက်ဟူဒါကြောင့်မလို့မင်းတရားမဆွဲတဲ့ငါတို့ကဒီကအဲ့ဒါကိုလက်မခံဘူးတဲ့ဟောတရားသူပြတယ်အဲ့လိုပြောပါဗျာနော်အဲ့တော့ကျွတ်တို့ဖျားရဲ့တရားကအဲ့ဒီအမှုဘာကြောင့်အမှုပြပြလုတာတော့ဟုတ်တော့အဲငါလို့ဘုံကြီးတဲ့ရှင်ပင်ကြီးရှင်ပင်အလောင်းကြီးရနေပြီးတော့သူတို့ထုတ်ပြတာတော့သူတို့ကနေပြီးနေမသွားပဲနဲ့ဒီမှုကိုပြပြလုတယ်လို့ဆိုတော့ဘာလို့လုတာတော့ဆိုတာကိုဘယ်လိုမှသူရှာလို့မရဘူးဒီအမှုကိုပြန်ပြီးတော့မလုတ်အောင်အတွက်အဖြေရှာလို့မရဘူးအဖြေရှာလို့မရလို့လို့တော့ထွက်တယ်တော့ထွက်လည်းမရလို့လို့တော့ထဲရလည်းတစ်ခါပြန်ထွက်လိုက်တယ်ဟုတ်နော်အဲပြန်ထွက်ပြီးတဲ့အခါကျသူတိသွားတာဘာတိသွားလဲလို့ဆိုရင်ကြတော့ဟိုပြောပြန်စာမျိုးကြည့်တာပေါ့သူတို့ကဒီဟာဒီဒီလူလူမကြိုက်အောင်ကိုယ်ကတည်းကဘာလို့လုံမိတာတုံးပေါ့နော်ဘာလို့လုံမိတာတုံးလို့ဆိုအဲကိုကသာကိုစိတ်တို့လို့လောက်တာပေါ့ဒါလိုလည်းပြောရင်ပြောမယ်ကြာတော့ကိုကသာကိုစိတ်လို့လို့လောက်တာပေါ့လို့ဒါလိုလည်းပြောချင်ပြောမယ်ကြာတော့လူတိုင်းလူတိုင်းကိုကိုကိုပဲတည်ဒီလားကိုကိုကိုပဲတည်နေတော့မဲကိုကိုနဲ့ဆက်လင်းလို့လည်းပဲအတိရလည်းပဲမျက်စီလည်းကကိုကိုနဲ့ဆက်လင်းလို့လည်းကိုမတည်တဲ့ဟာတွေကိုအတိလို့နေကြဟုတ်ရတော့ဟုတ်လို့ဆိုတော့ငါတို့ကမမွေးခင်ကနေပြီးတော့ဒီလာခဲ့တာကိုကမေမွေးပြီးမှကိုကိုဖြစ်တာဆိုတော့မသိဘူးလေအဲ့လိုတော့မမွေးခင်ကလာခဲ့တာငါတို့ဒီရက်သေးသွားတော့မှလည်းတို့ဒီမှသာသေးတာပါမပြီးသေးပါဘူးနောက်တခါအမေဝါနဲ့ကိုတို့ကဝယ်အောင်ပါနဲ့ဒီလိုလည်းသိတာမဟုတ်လားဗျာဒါမသိဘဲနဲ့သိနေရတာတော့ไอ้บดีเว้ยเนี่ยตีด่าอีกทุกข์ละขาทาไล่ด่าอีอ่ะดูตะคายอกงชอบกูแล้วเมษีเลยพี่อ่ะโหเนาะเออโดยว่าเมษีมาเลยเลยจ้ะล่ะใช่บดีเว้ยเนี่ยตีด่าคือรู้สึกว่าတော့งาไอ้หลูမျိုးတို့ละขามาไม่รู้ตัวล่ะบดีเว้ยเนี่ยตีด่าโอละขาเลยคือนอกถ้าไม่ตีด่าได้ไม่ตีด่าได้อกงลงอ่ะหนีไปแล้วกูละขาเสียได้ขึ้นล่ะเลยมั้ยโหเนาะအဲအဲ့လိုဖြစ်တဲ့အတွက်မတိဝဲနဲ့တိတာဆိုရင်ဖြစ်တာပြန်ဟုတ်တော့ကြောက်ရဟုတ်ဟုတ်တယ်မတိဝဲနဲ့တိတာဆိုအဲ့တော့ဘုန်းတို့ဖျားအဲ့ဒါကိုအဓိကဖြတ်ပြတယ်ရတော့ဒီဘဝနောက်ဘဝတွေဆိုတာသူမပြောဘူးပြောဘူးနဲ့ဟုတ်တော့အဲအဲ့လိုမျိုးလို့ပြောဘာလို့သူမပြောတာတော့ဆိုတော့ခုနလူအမှုဖြစ်တာလူတွေကလွန်ကြီးကြတာဟုတ်လားဟုတ်ပါဗျာအဲလွန်ကျူးကြတဲ့အတွက်အေးလွန်ကျူးလို့ဖြစ်တာဆိုတော့လူနဲ့မဆိုင်တာကြီးနော်အဲလူနဲ့မဆိုင်ဘူးဆိုတာလူကဖြစ်တာမဟုတ်ဘူးဟုတ်တော့လားနော်အဲ့တော့လူတစ်ဖက်သူနဲ့ကိုယ်နဲ့အပေါင်းရောက်နေရတာပ
ောင်းရောင်းနေရတာဖြစ်ပါရဲ့နဲ့ကိုကနေပြီးတော့သူ့ဘောမှာအနိုင်ကျင်းလိုက်တာလို့ဟုတ်နော်တခါတည်းကိုကလှုပ်လိုက်တယ်လို့ဆိုရင်သူမခံနိုင်ဘူးမခံနိုင်တဲ့အခါကျသူကလည်းလူပဲလို့ဆိုတော့မခံနိုင်ကိုယ်လည်းပြန်လှုပ်ပါပဲညာတော့ကိုယ်ပြန်လှုပ်ရင်ကိုကတောင်မှသူ့လှုပ်ပြီးသူကဒါလည်းကိုယ်မလှုပ်ဘဲနဲ့တောင်ကိုကသူ့လှုပ်နေပြီးတော့ဟိုကိုလှုပ်တာကိုသူကနေပြန်လှုပ်ပြီလို့ဆိုရင်တော့ဟောပြန်ပြီးတော့လည်းသူ့ပြန်လှုပ်ချင်ပြန်ရောနော်အဲ့လိုကနေပြီးတော့ထက်တိုက်ကြီးဖြစ်ပြီးတော့မပြတ်တော့ဘူးညာတော့အဲ့ဒါဒီသူ့ပါဘာဆွဲတာတော့လို့ဆိုပြဒုက္ခဆွဲဟုတ်တော့ကိုကလှုပ်လို့အဲသူမခံနိုင်တာကြောင့်ကိုပြန်လှုပ်ဟုတ်လားကိုပြန်လှုပ်လို့မလို့မခံနိုင်လို့လို့သူ့ပြန်လှုပ်ဒါဆိုတော့แกทุกข์มันเป็ดတော့ဟုတ်လားသူကလည်းကိုလို့ကိုကလည်းသူ့လို့သူနဲ့ကိုနဲ့ရတော့တော့ကိုဒါရန်သူကိုဖြစ်သွားပြီမျက်နှာချင်းမျက်နှာတောင်ရင်မဆိုင်ချင်းရတော့ဦးညာဖြစ်သွားတာဟာညာเนาะအဲ့ဒါကိုဒါခါလဲဒုက္ခလို့ပြောတာညာเนาะအဲ့ဒါကိုဒုက္ခလို့ပြောတာဆိုတော့အဲ့ဒီဒုက္ခကလူအမှုကဒုက္ခရောက်တာညာเนาะလူအမှုကဒုက္ခရောက်တာဖြစ်တယ်ဆိုရဲဒိဋ္ဌာနေရဘူမာရီလို့ပြောတယ်ဟုတ်လားဒါတွေကိုတတ်ရမယ်လို့ပြောနေတာလည်းမဟုတ်ဘူးမှန်ပါဗျာမတတ်ရဘူးလို့ပြောနေတာလည်းမဟုတ်ဘူးသူတို့နဲ့ဆက်လေးလို့မပြောတဲ့ဟာပေါ့ဗျာနော်မှန်ပါဗျာဥပဒိပိနေပါလေဆိုရင်ဒိဋ္ဌိကခူးရဘူးလို့လည်းမပြောကြဘူးဟုတ်လားဗျာပြောဟာဒိဋ္ဌိဆိုခူးရမှာလို့လည်းပြောကြတာမဟုတ်ပါဗျာခူးတာတွေများရင်လည်းဒီဒိဋ္ဌိတော့သိတာပေါ့နော်မှန်ပါအဲ့လိုဘုန်းတဲ့ဒီသစ်ပင်မသေးအောင်တော့မြတ်မြတ်တရားပြီးတော့ခူးရတာပေါ့ဗျာနော်သစ်ပင်သေးသွားရင်ကိုယ်ကသစ်ပင်ဆိုင်ထားတာကိုခူးတာနဲ့ပဲဒီသစ်ပင်သေးသွားပြီဆိုရင်တော့ကိုပဲပြန်ကျုံးမှာပဲမဟုတ်လားဗျာနော်အဲ့လိုဖြစ်တဲ့ဆိုရင်သစ်ပင်မတတ်ရဘူးလို့ခူးရဘူးလို့ဘောဘွေမှာလို့လည်းပဲအဲဘယ်သူမှမပြောဟုတ်တော့အဲသစ်ပင်ဆိုရင်လည်းခူးရင်ခူးအဲကောင်းဘလောက်ဆိုလည်းတတ်ဖြစ်တာကောင်းဘလို့ဆိုရင်တော့တက်ကိုတက်ရမယ်လို့လည်းမဟုတ်ဟုတ်တယ်မလားတော့သစ်ပင်ဆိုရင်လည်းခုခုခူရမယ်လို့လည်းမဟုတ်ဟုတ်တယ်မလားတော့ဒါကိုယ့်ရဲ့အတုံးအလျောက်တိုင်းပဲကိုကတည်းကလုံးကြတာပေါ့ဗျာတော့ဒါရတော့ဘာမှကံမပြောက်ဘူးအဲ့ဒီတော့အဲလူနဲ့လူအချင်းချင်းဘာမှကံမပြောက်တာဘာဖြစ်လို့လဲဆိုရင်တော့သူ့ဘုရားအဲ့ဒါကိုရှာခဲ့တာလူနဲ့လူအချင်းချင်းကံမပြောက်တာကိုတခါတည်းဒါအပြစ်တော့သူ့ဘေးရဲ့ဒီသူကတော့နောက်ကိုမကျူးလွန်ဘူးလားလို့ဖြစ်တော့မဟုတ်ဘူးကျူးလွန်ပါဘူးကျူးလွန်ပါပဲလို့ဆိုတော့ဒါဘာလို့ကျူးလွန်တာလဲသူလူတွေကြီးကနေပြီးတော့အဲ့လိုကျူးလွန်မှုကိုသူဖြောက်ပြစ်ချင်တာဖြောက်ပြစ်ချင်တာဖြောက်မပြစ်တဲ့ဖြောက်မပြစ်နိုင်တဲ့အတွက်သူ့မှာကလှုပ်ရှုပ်နေတာပဲဟုတ်ပါတော့အဲလှုပ်ရှုပ်တယ်ဆိုတော့ဒါဘာဖြစ်လို့ဒီလိုဖြစ်ရတာတုံးလို့ဖြစ်တော့တာပေါ့နော်အဲ့ဒါဘာမှတပါးရရတော့ပြောတာပေါ့သူလောဘကြောင့်ပေါ့သူဒေါသကြောင့်ပေါ့တယ်ပေါ့နော်လောဘဒေါသလည်းမဟုတ်ဘူးဟုတ်ပါနော်တကယ်ကတော့သူလှုပ်တယ်သူလှုပ်ပြီးတော့သူ့မှာစိတ်ကလည်းရှိတယ်နော်စိတ်ကရှိတော့လှုပ်တဲ့စိတ်ကပြီးသွားပြီဆိုတော့ပြီးသွားတယ်ဆိုနောက်စိတ်ကလည်းရှိသေးတာပေါ့လားစိတ်ကလည်းရှိသေးတယ်စိတ်ဆိုတာမပြတ်ဘူးမသေးသေးဘူးဆိုရင်စိတ်ကတော့ဆက်ရှိနေပါလေ။မသေးသေးဘဲနဲ့ဆက်ရှိနေတဲ့ဆိုရင်ကဲအဲ့ဒီစိတ်ကလှုပ်တယ်လှုပ်တော့ကံလှုပ်တော့ကြွလာတာတတိသိရှိတာဟုတ်တော့ဥပါတို့ဓာတ်နဲ့ခုတ်သတ်လေရမလားဟုတ်ပါတော့အဲတဏ္ဍနဲ့ပြစ်သတ်လေရမလားအစိတ်တိုက်ပြီးသတ်လေရမလားကိုဘောတော့တာခါတယ်အမျိုးမျိုးတခါတည်းတတိရှိတော့လူတယောက်ကလူတယောက်ကိုဘယ်တိုက်ရက်ပါလဲနော်အဲဘယ်မှာမတိုက်ရက်ရာနေပြီးတော့သူတခါတည်းစိတ်ထလာပြီဆိုရင်တော့ဒါနဲ့ခုတ်တော့ဖျက်အောင်လဲဝင်မလေးဘူးဟုတ်ပါတော့အဲတဏ္ဍနဲ့ပြစ်တော့ဖျက်အောင်လဲဝင်မလေးဘူးဖြစ်နေပါတော့နော်အဲတတိသူ့မှာရှိသွားတာလူဟိုတတ်ချင်တယ်တတိရတာအဲ့စိတ်လဲပြီးသွားရောအဲ့တတိယမရှိတော့ဟုတ်တော့အဲ့တတိယမရှိတော့သူကအဲ့စိတ်ကမရှိတော့ပဲဆိုအဲ့စိတ်ကတတိဖြစ်တာဟုတ်တော့အဲ့စိတ်ကတတိဖြစ်နေတာဟုတ်တတိအဖြစ်ခံရတဲ့စိတ်တော်မရှိတော့ဆိုအတတိလည်းမရှိတော့ဘူးပြောရမှာပေါ့နော်ဒါပေမဲ့အဲ့ဒီတတိယကနောက်ဖြစ်တဲ့စိတ်ကိုသွားပြီးတော့
ဝင်သွားတာဗျာတတ်တည်ပေါ့နော်အဲနောက်ဖြစ်တဲ့စိတ်ဆိုတာကတော့အဲကံနောက်ဖြစ်တဲ့အမှုနောက်ဖြစ်တဲ့စိတ်ပေါ့ဗျာအမှုကဇောဆိုပြီးတော့ဗျာဇောဆိုတာလေဇောဆိုတာကိုယ်တိုင်းကိုယ်ကအမြဲကြီးလို့အတည်ပြုရတယ်ပေါ့နော်ဟုတ်အရှိန်အဟုတ်အိုင်အရင်ရှိတဲ့အရာကြီးပေါ့ဗျာအရှိန်ဟုတ်စားရဟုတ်တော့နော်အဲပထမဇောဒုတိယဇောတတိယဇောသတုထဇောပြည့်စပါဇောသတ္တဇောသတ္တမဇောဆိုတော့ဇောခုနှစ်ကြိတ်ကိုကြားပါလားဇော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 ဆိုတော့ဗျာနော်အဲကံဖြစ်တိုင်းကံဖြစ်တိုင်းကအဲ့လိုပဲဇောခုနှစ်ကြိတ်ကြားတယ်အဲကြောင့်မို့လို့ဇောခုနှစ်ကြိတ်ကြားလို့မလို့သူကတခါတဲ့အဲဒါနဲ့ဆဲရမယ်ဆိုတော့ကောက်ဆဲပဲဘာမှကိုကြောက်တော့ဘူးအဲ့လိုပဲဒါတစ်ခုတ်တက်ပြီးအောင်ဆိုခုတ်တက်ပြီးဟုတ်တော့တာနော်ဟိုအဲ့လိုဖြစ်တော့တာအဲ့ဒီရုပ်တွေပါပါလာတာပေါ့နော်အဲ့လိုဖြစ်ပြီးတဲ့နောက်ကျအဲ့စိတ်ကဖြစ်ရှိအဲ့ဇောခုနှစ်ကြိမ်ပြီးရခဲ့ကြဇောတော့ဆိုတော့ဒါပုံဝင်တော့ပါလို့ကြာတော့တာပေါ့နော်ဝင်ကြဆိုအဲ့ပုံဝင်ကတကယ်တော့ဝူးဆက်ပဲဟုတ်တယ်အဲ့ဘဝင်ဟာဝိဘက်ပဲဆိုအဲ့ဒီဘဝင်ဒီမှာခုနကတတိယသွားကတ်တာဇောတော့ကိလေသာကိုထက်လာကာမကိုထက်လာဇောကဇောကဒါကာမကိုကာမကိုဘာလုံးကျူးချက်ဟုတ်တယ်လုံးကျူးတာပေါ့နော်အဲ့အဲ့ဒီဇောပြီးရတော့ကြာတော့တခါလဲဟောဝိဘက်ဖြစ်တော့ဗျာဘဝင်ဟာဝိဘက်ပဲဗျာနော်ဒါကိုမတိနိုးနာနဲ့လုပ်တဲ့အခါကျဒါတဲ့ဒီဘဝင်ကတဲ့ဒီဇောရဲ့ဘဝင်မဟုတ်ဘူးတဲ့သူကပြောတာပေါ့နော်ဒီတော့ရေပုံမဟုတ်ရဟိုးမမွေးခင်ကဘဝတရားကလာဘဝတစ်ခဲကလာအဲနောင်နာတဘဝကလာလုတ်ခဲ့တဲ့ကံရဲ့တတ္တိယနေပြီးတော့ဒီမှာဘဝဖြစ်တာဟာအဲ့ဒါရလေတိုးတော့ကိုဟန်မကြပါမကြကြီးကနော်အဲ့ဒါတော့ဘဝနဲ့ဆက်ပြီးတော့ဖြစ်သွားလူတို့ကအရှိထားလို့ဟုတ်ပါတော့ဒီလူကဘာပြောကြမှာဖြစ်တို့တို့အမေကနေမွေးပေးလိုက်တဲ့ဆက်လူလေးမော်လာဒါဘာမှပြောစရာမရှိဘူးဟုတ်တော့အဲအဲ့ဒီလူကိုစိတ်ကိုပဲအရှိထားအာဒီသူကတခါလေလူကြီးဟဒီသူကတော့အာလူငယ်ဟဟုတ်တော့လားဒီသူကတော့ဘုန်းကြီးဟအဒီသူကတော့တခါလေလူဟဟုတ်တော့ဒီသူကတခိုးဟတဲ့ဆိုအမှန်လူကခိုးတာမဟုတ်ဘူးဟုတ်တော့လူကဘုန်းကြီးလောက်တာလည်းမဟုတ်ဘူးဟုတ်တော့လူကပဓာနာမဟုတ်ဘူးဟုတ်တော့လူကပဓာနာမဟုတ်ဘူးလို့ဆိုသူတို့လှုပ်တဲ့ဟာသူတို့လှုပ်ရှားတာလေသူတို့လှုပ်ရှားပြီးလှုပ်ဆောင်လိုက်တာပဓာနာတော့လူပါတစ်ခုရှိတယ်ဗျဒီလူကောင်ကြီးပါပေါ့နော်လူကောင်ကြီးကပါတယ်ဆိုတော့သူတို့မှာဓာတ်တည်နေရှိပထူဓာတ်အဘောဓာတ်ဒီလိုတော့ဝါရဇတ်နဲ့ပေါ့နော်အဲ့လိုဓာတ်တွေလည်းဆိုအဲ့ဒါပရမတ်တွေပြောရတာပေါ့နော်။ဘာလို့လဲဆိုတော့လူကအစုကြီးကိုလူကတခါတဲ့အယိုးတွေအသားတွေအကျော်တွေအရည်တွေအစုကြီးစုနေတဲ့ဟာကြီးဆိုတော့ဒီအယိုးတွေအသားတွေအကျော်တွေအရည်တွေကဘာတွေလို့ဆိုတော့ဒါမထူတာအဘောဓာတ်ဒီလိုတော့ဝါယောဓာတ်တယ်ပေါ့ဗျာ။သူတို့နိုင်ငံသားတွေကပြောလို့ဆိုတော့ဒီခါသူတို့ရဲ့နိုင်ငံဓာတ်တွေလည်းပြောတော့တာပေါ့နော်။အဲ့ဒီဓာတ်တွေကဒါလူအစိတ်ပိုင်းဟုတ်တော့အဲ့ဒီအဲ့ဒီဓာတ်တွေရဲ့အစုဝေးကလူပဲဒါကအဲ့ဒီလူရဲ့နောက်ထပ်တစ်ခါလဲအမှုတွေရှိလာတော့တာနော်ဒီသူကတကားပြောတယ်ဒါဘာလို့လဲဟုတ်တော့ချီကျူးခြင်းချီကျူးပဲချုပ်ချခြင်းပဲချုပ်ချပဲဟုတ်တော့မှန်ပါအဲလက်ကလည်းပဲလှုပ်ထောက်ပဲလှုပ်ထောက်လည်းရိုက်ပြလိုက်ပါလားဟုတ်တော့အတော်မို့လို့ပဲလက်ကလေးနဲ့ပို့သပြီးတော့ပဲနေလိုက်မလားရှိရင်တော့လည်းပို့သပြီးတော့ပဲနေမှာပေါ့နော်မို့လို့ရှင်တော့လည်းလက်ပြီးနဲ့ထိုးလိုက်မှာပေါ့နော်ဟုတ်ဒါကတော့ပြောမစင်ကတော့လူရဲ့အမှုတွေနော်အဲလူပါ၃ခုသေးသေးချာချာကြည့်ပါအရာသေးချာကြည့်ပါလူဆိုတဲ့အရာကြီးရဲ့ဒီလူဆိုတဲ့အရာကြီးရဲ့အစိတ်ပိုင်းတွေသေးပဲနေပရမတ်တွေရတော့ပရမတ်တွေဆိုတော့ရုပ်တွေလို့ဓာတ်တွေလို့ပေါ့နော်အဲရုပ်တွေလို့ဓာတ်တွေဆိုတာသိခွဲမနေနဲ့သိခွဲမနေနဲ့ဆိုတာရုပ်လည်းမသိဘူးဓာတ်လည်းမသိဘူးဟုတ်လားအတူအပြည့်ဓာတ်ဆိုတာကတော့တော်တော်ကိုမသိဘူးရတော့ဓာတ်ဆိုတာတော်တော်ကိုမသိဘူးဓာတ်ဆိုတာဘာလို့လဲဓာတ်ဆိုတာဒါပဲ
နာမ်ဆိုတဲ့စကားနာမဆိုပါပါဠိကစားလားနာမဆိုတဲ့စကားကပမာလို့ပြောရင်နာမပဲအဲ့တော့ဒီစိတ်ဆိုတဲ့ပရမတ်တွေပေါ့နော်ဒီပရမတ်တွေကနာမရင်းကြီးရအဲ့ပရမတ်ကိုအရာမကောင်းနိုင်လို့နာမရင်းကိုပြောတာဟုတ်ကဲ့နော်အဲ့နာမရင်းကပဲနဲ့စကြည့်တဲ့အရာတွေပြောတာအဲ့ဒါကိုစိတ်လို့ပြောတာဗျာနော်စကြည့်တယ်ဆိုတာကိုပါဠိလိုပြောလိုက်ပါဆိုစိတ်ဓာတ်လို့ပြောတာစိတ်ဓာတ်ဆိုတာစိတ်ဓာတ်ပဲစိတ်ဓာတ်ဆိုတာစိတ်ပဲသွားတော့အဲအဲ့ဒီနာမ်ကိုမသိဘူးစိတ်ကိုမသိဘူးလို့ဆိုလို့ဆိုတာတော့စိတ်ဆိုတာမသိတဲ့အရာမဟုတ်လို့ဆက်ကြည့်တဲ့အရာလို့ပြောတာအဲဘာမှမသိတဲ့အရာဖြစ်တဲ့အတွက်နာမ်လို့ပြောတာနာမည်လို့ပြောတာပေါ့နော်အဲနာမည်လို့လည်းပြောတယ်ဆက်ကြည့်တဲ့အရာလို့လည်းပြောတယ်အဲ့ဒါမသိဘူးဆိုတဲ့အဓိပ္ပာယ်ပဲပေါ့နော်အဲ့ဒါပါလဲဆိုရင်တော့တို့တို့ရဲ့ဒီနန္ဒတ်တွေကိုပြောတာပဲကွာတော့ပြောစင်တော့အသက်လို့လည်းပြောရင်ပြောပေါ်ပြရတော့အာတကယ်ကိုရှေးခါမတိပါဘူးပြအဲ့ဒီဟာလေးမတိခဲ့ပဲနဲ့အဲ့နန်းတို့ခရယ်စိတ်တို့ခရယ်ပြောကြတာတွေကနန်းလေးရုပ်တို့ပြောတာတွေကြတော့အဲ့ဒါတွေကနေဘယ်လိုဖြစ်တာတို့ဒီရုပ်တွေကနေပြီးတော့ဒီစိတ်တွေဘယ်လိုဖြစ်တာတို့ရုပ်တွေကနေပြီးတော့ဒီနန်းတွေဘယ်လိုဖြစ်တာတို့လို့ဆိုသူတို့ရဲ့အပြန်လန်ဖြစ်နေရတော့သင်ရှားရတာတော့ပြန်လန်ဖြစ်နေသင်ရှားပဲဘလူဖြစ်တာလို့ဆိုတတ်တဘာဝလည်းမရှိဘူးလေမတိတာဆိုတော့အဲ့ဒါကိုယုံနေတာနဲ့ဆိုဒီယုံနေတာကြီးနဲ့ဘာလို့စကားပြောတာဆိုဒီကိုရဲ့အစိတ်ပိုင်းကြီးဟာပေါ့ဒီကိုကြီးကိုဒီချာချာစိတ်ခါကြီးရဲ့ဒီယုံနေတာနေကိုရောက်သွားတာပဲပေါ့အဲ့တော့ပြောမစင်တော့ဒီကိုကြီးရဲ့ဒီကိုကြီးရဲ့အစိတ်ပိုင်းဖြစ်တဲ့ယုံနေတာနေရဲ့ဟုတ်တယ်တစ်ချက်ဖြစ်သွားပြီလားနှစ်ခုဖြစ်သွားပြီနော်ရုပ်ဒီနန်နေမှာလည်းသစ္စာရှိတာပဲအဲလူမှာလည်းသစ္စာရှိတာပဲဟုတ်တော့နောက်တစ်ခါဒီလူတဲ့အဲနှစ်ခုရှိတယ်နော်အဲရုပ်သစ္စာဘာလို့ပရမတ်သစ္စာရဲ့ဟုတ်တယ်သမုဒိသစ္စာရဲ့ဒီပရမတ်ဒီပေါင်းထားတဲ့ဟာကိုသမုဒိခေါ်တာပေါ့နော်ဟုတ်ဒီငါကွက်တစ်ခွက်ဆိုလို့ရှိရင်သားတွေသားလည်းပါတယ်၊ကြီးလည်းပါတယ်၊ရေလည်းပါတယ်ဟုတ်တော့လား။ကာငါလည်းပါမယ်၊အပြီးပဲလည်းပါမယ်။ဒါတွေအကုန်လုံးသူ့ပေါက်ထားတဲ့ဟာကိုဟင်းလို့ပြောတာပေါ့။ဩဟင်းဆိုတာသားမဟုတ်ပါဘူးဟာ။သားကိုဟင်းခေါ်တယ်လား။ဟာမဟုတ်ပါဘူးဟာ။ဒီအသားကိုဟင်းခေါ်လားမဟုတ်ပါဘူးဟာပေါ့နော်။ရေကိုဟင်းခေါ်လားမဟုတ်ပါဘူး။ဒါတွေသူ့ပေါက်ပြီးတခါလားတစ်ခုပြောက်လှုပ်လိုက်တာနော်။ရေလည်းရေသတ်သတ်မဟုတ်တော့ဘူး။အဲ့ဒါဟင်းဖြစ်လာပြီပါတော့အစုပေါင်းလို့ဖြစ်တာဒါကြောင့်လို့အဲ့ဒီစုပေါင်းကိုပါဠိလိုပြောလို့ရှိရင်သမုဒ္ဒိလို့ပြောရသမုဒ္ဒိဆိုတာသမုဒ္ဒိဆိုတာကိုလည်းမသိမဖြစ်နဲ့သမုဒ္ဒိလည်းနည်းနည်းလေးရှိအောင်ပြောမယ်သမုဒ္ဒိဆိုတာသမတလို့ဆိုရှိတော့ဟုတ်လားအဲ့သမတနဲ့သမုဒ္ဒိကလည်းအတူတူပဲကြာတော့ဘောကတော့ဒီရတယ်သူကတော့ဒရာရေးရတခါလဲသမုဒိဆိုတော့သူပစ္စည်းတွေပါတယ်လဲပေါ်လာအောင်အတွက်တော့အဲလှုပ်ထားလို့သမုဒိလို့ဖြစ်တာပေါ့နော်အဲ့ဒါကိုအယတစကားနဲ့အယနာမယ်ခေါ်သွားပြီဖြစ်တော့သမတလို့ဖြစ်လာတော့သမတဆိုတာဘာတော့သမတကိုပြောတော့မှာပေါ့နော်သမတဆိုတာဘာတော့ဆိုကျေဘုန်းတို့ဒီတိုင်းပြည်မှာရှိနေတဲ့လူတွေလေလူတွေကနေပြီးဒီကလားသူတိုင်းပြည်ရဲ့အကြီးအချုပ်ဖြစ်နေအုပ်ချုပ်ရတဲ့သူတွေရဲ့အကြီးအချုပ်ဖြစ်နေသူ့ရွေးလိုက်တယ်ကွာသူဌာနပေးတာပေါ့နော်အာဒီခါလည်းသူ့ဌာနပေးကြတာတွေကဒိုင်းပြည်လုံးကဌာနတွေကသူ့ကြီးရောက်တယ်ကွာဒိုင်းပြည်လုံးရဲ့ဌာနတွေကသူ့ကြီးရောက်နေဆိုသူ့အာဏာတွေလည်းရှိသွားပြီသူပဂတိလူမဟုတ်တော့ဘူးသမတဖြစ်သွားပြီဟုတ်တော့ဟုတ်အဲ့ဒါဖြစ်တာဗျာတော့ဒါပါလို့ဆိုဒီလူတွေရဲ့အစုအပေါင်းကြီးကိုသမတလို့ခေါ်တာဟုတ်ဒါသမုဒ္ဓိပဲเนาะသမုဒ္ဓိပဲနေမစိုးလို့ပြောတာဟုတ်တော့သမုဒ္ဓိသမုဒ္ဓိဆိုတာဟာတကယ်တော့အစုပေါင်းချက်ကြီးကိုပြောတာဆိုတော့သမုဒ္ဓိကြတော့သမုဒ္ဓိကလည်းသမုဒ္ဓိပဲသမုဒ္ဓိပြောတာပဲเนาะသမုဒ္ဓိသမတကလည်းသမုဒ္ဓါပဲဟုတ်လားဗျာတော့သမုဒ္ဓိအဲ့ဒါသမုဒ္ဓိလို့ဆိုတာဗမာလိုကနေသိမပြောတတ်လို့မဟုတ်လို့အဲ့ဒါသမုဒ္ဓိကိုသမုဒ္ဓိလာပြောလိုက်တာပဲရှိရတာเนาะဒါပဲတကယ်ကတော့သမုဒ္ဓိဆိုတာသူ့ကိုပဲဆန္ဒပေးနေတာသူ့ပဲဟုတ်နေတာအဲ့လိုပေါ့เนาะတကယ်ကသူ့မှာဒါပြည့်အာရုံမရှိဘူးလားဆိုရှိတာပေါ့
好多了咯，我说公路的产大的嘞，都老大，都掉在老大包，公路产大的嘞，都老大。哦，一路去到一个喏，哎，咱们路主要是开阿爷那边去到，都来到阿爷去到了，我讲喏，不过那边路好多了喏，路虽然是没地位，没路虽然好多都陆陆续来过喏，但因为路嘛，哎呀，做么好得哦，这个路嘛，做么办嘞？就是呢，都不要得的。好多了，有的的，你那你他过来还办嘞，抽不着嘞，路拉的变哪没有，不路拉的变哪没有，抽是哪点？喏，哦，哎厉害呀！过路期间不麻烦喏，回来不麻烦不，哪里不麻烦不，家里外地不麻烦不，好不咯？路期间不麻烦咯，你那抽不下来的啊，他那不路嘞变哪没有了，多么抽来的？嗯，我就也爱撸了撸了，哦，爱撸皮团来了，喏，啊，表来呗，没撸嘞，表没有了，没表来呢，表来好多来没撸嘞，表表表嘛没了，哎，都来呗，哎，今天偷来都八一的都啥的，没撸拉的，撸的没了，哎，撸完了都那边去，过来八点一嘛，哎，今天来偷嘛来了，喏，该走路走也地主的了。你看羊皮夹了嘛，好啦。哎，羊皮皮脆喏，滴溜的滴溜的粘枪嘛不啦？粘枪嘛是。哎，你们粘枪那不多老大了，我没耶，滴阿母的。阿母。我从那个阿表爷、老爷、爷爷，撸啊老大毛呢？阿表爷、阿表爷、爷爷，那个撸嘛东古西那边，撸出来下个来第三个，那目的第三个好了嘛？喏，撸阿些些那啥，那目的第三个，那撸嘛这一辈子来西了，是吧？第这一辈子蛮的压力下了，都不怎么谈第三个好了嘛？喏，那个看第撸嘛，我的毛喏。阿表哩阿表哩，阿你哩阿来西拉个好啦。哎哩阿表哩阿表哩，阿你哩家咯。哦，阿你阿是啥个？悠悠路个。好的。哎哩阿母地啥个咯？阿你阿地啥路好啦？喂，喏。阿西地啥？阿苏地啥？阿母地啥路？一路嘛都古西拉个个，喏。哎，都古嘛，就都把那伊阿表啦，好哩。阿你阿地啥个表啦？阿母教我教了喏，路教我教，好喏，路教我教，路这一辈的教，爸妈都把妈妈教了，路教别多些嘞，路这一辈教了，没教我啦。哎，那我们教妈妈的乌鸦，路这一辈的呗，看来，爸爸他妈的是教你教了，阿爹喏。哎，妈为嘛都阿皮都皮？年轻人啊，不然怎么还一样呢？不然怎么的结果都不讲究，就讲究呢？我们马路皮，爸妈的老不老菜，老不老干部，好不咯？你看他把这个来做这个，好着玩咯？哎，不然怎么还做这个来咯？哎哟，哎你也用枪打？我老知道，千万别误会。哎，一路皮的对，他哎都还要玩玩的，就是这样子喏。哎，不然买路的耶，把玩路皮，喏。哎，路的目的就是可出来滴路以外，大家去哪里杀路，我想去哪里我路奶奶来把玩路皮，好不咯？哎，滴路啊那边，哎，他的目的是啥？哦，好着呢。的目的是啥嘞？路皮不？哎，路皮他干了哦。ที่อริยเดชาลุสเลยอมุเดชาบ่เนาะไอ้อมุเดชาก็တော့မဟုတ်ရင်ตွားကြီးဟုတ်တော့လားဟုတ်လို့ရှိလဲတက်ပြီဟောအဲ့လိုပြောပါလားเนาะသမုဒိဒေသာရဲ့ပရမတ္ထဒေသာရဲ့အရိယဒေသာရဲ့သုံးခုရှိတယ်ကြာเนาะသုံးခုရှိတာမှာလုံးဝလူကြည့်ရအောင်ဟုတ်เนาะလူကြည့်ရင်သမုဒိကြည့်ရပါပဲလူအစိတ်ပိုင်းတွေမကြည့်ရဘူးลูกใส่ไปนี่จี้เองปรมัตถ์ไม่เอาเว้ยลูกอมุတော့จี้อ่ะมั้ยล่ะจี้อ่ะลูกอมุจี้ปีเดียวล่ะฮะดีอมุเนี่ยป้าได้อมุเลยฮะดีอมุเนี่ยปันเนี่ยอมุเลยฮะเนี่ยตีปีเดียวล่ะบ่เนี่ยเนาะป้าได้อมุนี่โห
过年老来了些，你今年够贵够嘛呗？对不对？你得帮农业户喏，这老水那地主嘞呗，现在都快要完了呀喏。哎呦，干干那表表的家嘞，咱就路边嘞干好了吧喏？干干那表的干嘞，这个地下，干出来可那木吧呗？木出来，苏小娃说：“这边咋简单？这边咋家没路？就表了哈他。”那个表那个好的，木木表，好不咯？哎，都你那嘛，伢太伢们一点表的便宜嘞。我这路表那嘞，表的，自家的自家嘞，喏，自家的木表个啦，表古表喏。哎，哎，路表路，木表的路出来了，就怕都踢开出来，就怕都没看那那哈的苦，表来也皮皮，路来也皮皮，泥来泥家来也皮皮。哎，是的，目标大的啊。好了，是的，目标的哈个都不看那样，多来啥啥啥啥变标嘛，是不啦？我们没看嘛，没看那个哈哦，喏。哎，哎，路没有路说，路面的呢，目标的是看没有多，没有路啊，哦哈。路面的呢，目标没，没有没有说的，主要没有路啊，哦哈。路面的呢。人家你他姑娘把球打没有嘞，都不球不出来呗了。我咋地？这个里都古地啊嘛，喏。是吗？这个里都古，不都嘛给不在钱姑娘喏。是不都嘛给不在嘛？我说把这里都我了这些，都古嘞嘛，五百五元。是吗？是吗？好不咯？是吗？都古嘞嘛，五百五元的哟。哎呀，我那天跑来了，喏，哎，路出来看见了，哎，第五个看了呗，每年也买尼亚路，爹爹买尼亚啦，那老爹买尼亚啦，狗爹买尼亚啦，每年的过不多啊，兄弟。对，对，好的。好多路水喏，就都第五个出来啦，出来片，这也。是有耶，那古稀耶，喏，尾巴有来稀耶，尾巴是来稀耶，哎，尾巴细出来叫了不低啊，也没哪里好，尾巴有叫了了呗，都多少钱？都稀微的有代码呗，都没有没他的有吧呗，哦，那还低啊，好啦，好苦，好呢，都没有没他的有代稀啊，好苦，都尾巴有皮啦，没事，尾巴有个。我苏家话说，路大铺在里边，就路大怎么偏的嘛？对嘛？路大怎么偏？自家表演过呗。我得看嘞，哎，自家嘞嘛过个，比别的自家表多八年了，喏。对嘛？我打过个，都那个我这偏的好啦。对嘛？老年人就这样子，喏，有个有个，都没没弄啊，有不好找。有嘛有嘛，对嘛？哎，都咩比地苦嘞，所以都得苦些点嘞，冇啦。那苦有噶，但不给你有冇好多，喏，好不咯？哎，哎，路没有路喂，苦啦喂，皮皮，累啦喂，皮皮，打打喂，皮皮，都咩有背的得干的得苦，你的得水了喂，都有噶都没有些那个，好啦。都啊，有地修来了，南地修来了，啥路也来，都有噶都没有些那个，好啦。家头的都不理解的，都要有个怎么有，好多个喏。哎，如果都伢子有姑娘的，别个哪里老的有个怎么有，好多个喏。哎，都伢子的闹些大的，大些大的，再不大的老的有个怎么有？哎，有的没有撇大家了，就多了么快点不一样，好不喏？把别路么快点打的，我们看到哎那里来么累了，我讲喏。你看到哎那里么累了，阿罗了呗？啊，都啊都偏那个哈里耶，最国家那个哈里，还偏了我们本地啊，都不要加了，喏。有的时候不地为了不要嘛，把别人来了些的，地都啊不都大的，不都那多的，多加那个的啦。对吗？对不对？哎，路有股苗头的，除了白苗是白苗那多的，都啥五股苗不记得我讲这些。对。哎，路是喽。啊，那咯，多多个个，不要那不要嘛，过要过，咱们其他不了，不然喏。嗯。我们都，你看都不拉不耶，哎，大都没得说。过要过要过，其他。嗯。好喏。哎哎，路呗，看嘞，你小腿、泥巴腿、猪牙的路，其他不喏。嗯。哎路呗，不路嘛，我掉那掉，哎，随便去打哦。
但都都一些都细都细的啊，我讲喏，细的嘛，那我们其他的路哎，可能刚有的水，就让其他的路呀喏。但到了一个该看高端的水道嘞，刚有的其他嘛不喏，我把这个嘛，可能那野的路、马的路是路些，主要路的我该看的离他近的路才看见。你看毛高好看的，你让我抓你的水，都低的喏。对嘛？啊，你看毛高好看高哎，你看的，棉衣低啊，老毛乌啊，年年低啊不？八个低啊，老水呢，都累了他的，欠了的啊，低啊，哎呀喏。对嘛？哎，如果都是干掉了嘞，都掉了啊，饭干掉了啦，累掉了啦，都是好了呗。哎，主要咯，哎，如果累了他的，就说。年年地的呀，喏，装好大个庙的武汉都着喏，哎，也是看要路线路的，也看下来都玩得少的，哪里外边喏，哎，较多路来路线喏，哎，家嘛满江的庙着了，好啦，如果也满江我庙无远喏，哎，那巴黎路是路线，如果你地路慢慢慢看庙的武汉。你说你那爷爷我嘛呗，就是爷爷大的话，那老大伯呀喏，爷爷啊，实在大伯喏，有了爷子看的话，那幺大是比较我呀喏。过了慢慢看看那表弟的，给路嘛子路啊，大伯就是过不好嘛伯喏，哎，路细的呀，哎咯，路啊细的，哎，奶奶旁边的有啦，慢看有啦，大伯呀喏，哎，哎，路是咯，就是尾巴有偏的耶。如果有还不给你有不好过，不给你有不好打拼呗，有多少八五百来路上都困难的，都是谁呢？哎，他八五百来是呢，有问题的路，谁来不丢？哎，谁来不丢？有来不丢路是？有点问题也不好呢。这个马路不丢啊，路条表现。喂，好几里来不丢，好了，不丢路大不？第二路的。哭的、哭的、累的、高的、大的、下的、粗的，我搞屋里漏漏些，没这样子漏些，也起码的人得比人少些，好不咯？对嘛？都是可以样平安过的，对嘛？起码的，这漏不漏，没毛大哦，漏大哦，对呀，比如说最起码就对嘛喏，对嘛？那谁呢？没哪个，当然我们靠着我，你要屋里嘛没有漂不来多嘛的呀。这样表了喏，哎，路出来看见喽，他表不是那脑部啊卡了没啦？这样啊嘞，脑部啊卡了呗，不是嘞啊嘞，脑部啊卡了呗，背部啊嘞，脑部啊卡了呗，就都有呀，不打不打的嘞呗，脑部啊卡了呗，路出喽，他都是这什么？地嘛干露露，地嘛皮的皮是啊哦，不地啊没跑啦。这个路干路路，起码皮皮到底路去耶。哎，湖北话哦，大比了人牛头比恰往哪里啊？喏，哎，湖北话哦，大比人牛头么恰的八达路，这可往西乌呀？哎，路是咯，你这都不西乌路出来，这边没有啦。西乌呀，你家乌喏？我你家乌说，哎，那哦，就都皮啊，跑比路低的啥嘛咯？但你怎么样提的？该看嘛我喏。对嘛对。但你怎么样提？该看的是吧？购物他的大米一个礼拜是吧？对不喏？对嘛。购物他的大米一个礼拜，哎，都得走得苦劳劳的些。哦，都按你比较的看嘞。然后老把屋的啊，都不要的说了喏。对嘛。啊，俺没也咱们老姐姐母都给老把屋那个，没打老了了。没有，好点么了？八年的起来了，现在单薄了了么了？就我们跑单队伍的队嘛。这个是单还都五一百元哦。哎，路没有路，就多安点了。过去嘞，在你们那单队里先干了了呗。我们老保路标的哈，老点路车，让我看，我看哪了么了？哎，路保的。哎呦，这个路路皮的皮狗。不读嘛地都不行，不读嘛河南都不行，有样喏。哎呀嘞，不读嘛嘛河南内嘞都来呗。路的嘛，阿边的我老家啦，旁边路边老大路出来哦，不河南那外边喏。不河南哦，起码接到我们地啊喏。哎呀，我就路边那个，起码接到啥地啊，对呗？就路边外边个呀。
ยาพิษกันนี่เลี้ยมาดีอ่ะเนาะพิษกันนี่เลี้ยมาดีอ่ะดูพิษได้ใช่ป่ะปฐมาตรงถ้าได้ดีเรียนยาพิษได้มันได้ยามันได้จะดูโหเค้าเรียกยาถ้าได้อุทันสกาลิชื่อหรอวะล่ะแล้วมีอเนกสาธิตันตารันเนี่ยบ่เนาะถ้าได้อเนกสาธิตันตารันตัววิเวกเนี่ยเอาตัดเลยไปเจอล่ะอ๋อวิเวกนี่โตดีกันลงลงไม่รู้วิเวกขึ้นตัวเลยกว่าเลยไปวิเวกก็หนีไปแล้วกิเลสอ่ะแล้วป้อเปลี่ยนออกมาบ่ล่ะกิเลสป้องတော့เลยดีกันสีแล้วเปลี่ยนยาวออกมาบ่ล่ะดีกันให้ลูกยောက်ไปโทรมาတော့แล้วกันสร้าแล้วอาจารย์นี่เลยย่าออกมาหมดอ่ะสร้าอ๋อวิเวกก็เปลี่ยนขึ้นตัวออกมาบ่ล่ะแกคือสุดาเลยอ่ะไปบ่ล่ะครับသဝင်တယ်ဇဝင်တယ်ဆိုတာကိုယ်တိုင်းကိုကဒါတန်လို့တော့ကဒီတတိကိုဝယ်တာကိုဇဝင်တယ်ပြောတာပဲဗျာနော်တတိကိုပဲပြောတာဇဝင်တယ်ဇဝင်တယ်ဆိုတော့နော်ဟုတ်ကဲ့တန်တော့ကဒါသွင်းဤတတိရှိတာအဲ့ဒီသွင်းဤတတိရှိတဲ့အခါကဝိဘက်မှာဇဝင်တာဟုတ်လားဝိဘက်ကလည်းတတိရှိတယ်ဩအဲ့လိုပေါ့ဗျာနော်ตาตัตติชื่อมันตุบ่บ่ลืนตุมาอายุบ่ชื่อเลยอ่ะเอ็มชื่อไม่ชื่อได้กูเอออายุเนี่ยน่ะตั้วตื้อไปเลยเนาะอ๋อตาได้วิบากโหสุถะล่ะเออน่ะบาผิดตาสุถะเนี่ยตะคาเนี่ยสิทธิ์ถ่าล่ะนี่ผิดไปบ่เนี่ยสิทธิ์จั่วล่ะไปเลยเนาะอณีไหนกูเปียถ้าจั่วลูมาตะซุตะคู่ลุเตสว่าสิทธิ์เนี่ยลุตาသိတယ်လို့တာလို့ဆိုတော့သိကတာတကယ်ကိုလှုပ်ချင်လာပြီဆိုရင်မလှုပ်ခဲနေလို့မရတော့ဘူးလားအဲအဲ့လိုဖြစ်တာဗျာတော့အဲ့လိုသိထတာရယ်ဟောတာကံလှုပ်တာရယ်တော့သူကလဲတာဆိုတော့ဓာတ်လဲအောင်ဘယ်ဖျားဆိုလို့ရှိရင်အနေကဇာတိသန္တာရံခါရဲဓာတ်တွေလဲနေတာတွေအများကြီးတဲ့ဟုတ်နော်အဲ့ဒီအများကြီးကိုတဲ့ခါရဲသန္တာဝိဒံအနေဝိဒံနဲ့ပြတည်ဘူးတဲ့อยู่ไม่อยากตูแล้วไม่ติดอูยาเนาะตูดาไม่ติดหรอกตูเผยเมแล้วไม่ติดอูตูว่าไม่ติดอูตูพยาสงฆ์อะไรแล้วไม่ติดอูเอาเนาะชี้กาก็บลูว่าไม่ติดแกอูติดแล้วเว้ยล่ะชี้กาบลูว่าไม่ติดอูรู้สึกว่าอะคูแล้วเว้ยตูพอปะได้หาอูนอกก็นี่ไล่ไม่ลงอย่างบลูว่าไม่ติดอูยาถ้าจะว่าลูกคริยานี่แล้วไม่ติดอูมุสลิมนี่แล้วไม่ติดอูไฮดูนี่แล้วไม่ติดอูเนาะบลูว่าไม่ติดอูยาอะกงลงตองบัวอีเด้ညွန့်ညွန့်ပြရတာမဟုတ်လားအဲနောက်ဘွားကြီးရဲ့ညွန့်ညွန့်ပြတဲ့အခါကျတော့ကြားတဲ့အခါကျနောက်ဘွားတွေကိုစိတ်ကဝင်သွားရတာနောက်ဘွားကိုသူများတွေညွန့်ပြချက်အတိုင်းလိုက်ပြီးလှုပ်တဲ့ဟာကြီးရဲ့စိတ်ဝင်တာရတော့စိတ်ဝင်တော့သူကဇက်ဝင်သွားတော့တာပေါ့နော်သူများပြောတဲ့ကြားရတာတွေကိုကိုယ်ယုံတဲ့ဟာကြီးကိုယုံလာရင်ကနေပြီးတော့ယုံတဲ့ဇက်ဝင်သွားတာပေါ့လားโยนะซะဝင်သွားတဲ့ခါကျအဲ့ဒီဇက်ဝင်သွားတဲ့အတွက်တခါထပ်ပြီးတော့ဝရစ်ဖြစ်ပြန်တာဗျာနော်ပိုးပို့ပြီးတော့တခါတဲ့နောက်ဘွားအဖြစ်တွေကိုပြောနိုင်တာဗျာပြီးတော့လားဗျာနော်ဥပါဟိုကျုပ်တော့ပြောတာပြောတဲ့အလေးထားရှိပါတယ်ကျုပ်မေကိုကျုပ်ဖြစ်ချစ်တယ်လို့သိပ်မသိပါဘူးကျုပ်မေရဲ့ဖက်တာရမ်းတာနန်းနာရှုပ်တာလို့ကျုပ်ရဲ့တခါမှခံဘူးတာကိုမှတ်မရပါဘူးဗျာမနာဘူးလို့ပဲနေမယ်လို့ထင်တယ်ဟုတ်ပါတော့တို့တို့မေယာဘာဖြစ်လို့လို့ဆိုတော့ဖြစ်တော့တယ်ဘာလို့ဖြစ်တော့တာလဲလို့ဆိုတော့အဲကျုပ်မွေးရဲ့အချိန်ကျတော့ကျုပ်ဖေတည်သွားပြီလေသူ့ယောက်ျားတည်ပြီးတော့ဗျာနော်ကျုပ်ျားတည်ပြီးတော့အဲတစ်လသုံးလရှိမှကျုပ်လည်းမွေးတာဗျာเวลา3ละတော့မကောက်ထဲ4ละလောက်ရှိမှမွေးရခင်ဟုတ်ပါတော့4ละ5ละလောက်လားနေမလားမပြောတော့ပါဘူးသူတို့ပြာသူလားလောက်မှသူသေးတယ်ခင်အကျိုးကနေုံလားလောက်မှမွေးရဟုတ်တယ်အဲအဲ့တော့ကွာတယ်ပေါ့နော်အဲ့တော့သူလူတာကတော့အဲသူ့ယောက်ျားကိုချစ်လာလို့လို့ဆိုရခဲ့သူ့ယောက်ျားအလိုလိုရတာမဟုတ်လားတောင်သူလုပ်တယ်ဆိုဥထောင်ပြီးလုပ်ရတာလေအိမ်ဆောက်မယ်ဆိုလဲသူပဲဥထောင်ပြီးဆောက်ရတာလေအဲလို့သူကတော့သူလုတ်ချင်ချင်တော့လုတ်နေမှာပေါ့နော်အမေကပြောရတယ်။ဒါပေမဲ့လို့လည်းပဲသူ့ယောက်ျားပဲဥထောင်ပြီးပဲသူ့အိမ်ကိုလုတ်နေပါပါ။ဟုတ်နော်။အဲသူ့ယောက်ျားတည်သွားပြီလို့ဆိုတဲ့အခါကျတော့သူ့ယောက်ျားကိုမချစ်ချင်နေချစ်ချင်ချစ်ဟုတ်ပါနော်။သူ့ယောက်ျားတည်သွားပြီဆိုသူကတော့လက်ပြတ်သွားတယ်လို့ဖြစ်မသွားပြီဘူးလားဗျာ။တောင်သူလည်းမလုတ်နိုင်တော့ဘူး။
ဟုတ်တော့အဲအဲ့လိုမျိုးလို့ဆိုလဲကြာစိတ်တွေလည်းပြတ်တယ်တကယ်တူပါတယ်ဗျာတော့အဲ့ဒီချိန်ကျမှကြုတ်ပွေးပြီးဆိုတော့ no လည်းမထွက်တော့ဘူးဗျာအမေတို့ဆိုလဲကြုတ်ပြဲဇက်ဆက်မှတော့မဆိုးပါဘူးလို့သူတို့ပြောတယ်ဗျာတော့ထွက်ကုန်ထွက်တော့ဘူးပြောတယ်ဗျာဘယ်သူကတိုက်တာဗျာဘယ်သူကတိုက်တာအာဟိုလူသွားတိုက်ဒီလူသွားတိုက်လေကြားတဲ့အခါကျသူတို့ကလည်းပဲအတိုက်မခံနိုင်ဘူးယာဟုတ်တော့နောက်နေ့မှာစိတ်နေတယ်အဲနောက်ကြတဲ့အခါကျတော့ဟိုစိတ်တကောင်ဝယ်မွေးရပြောတယ်စိတ်မကြီးတို့ကလည်းထွက်ပါပြီတဲ့လို့ဆိုပြီးတော့ပြောလို့ဘုံလို့စိတ်မှမကြွေးတတ်တဲ့ဥစ္စာကြီးပဲဟုတ်တော့စိတ်လည်းမကြောက်တတ်ဘူးလေယာကျုပ်မတို့ကလည်းအဲကြောက်တော့ကြောက်တာပေါ့နော်ကြောက်ပြီမလို့လည်းပဲသူလည်းပဲဟောဒီပတိဒီပြည့်ပြည့်ဝဝဖြောက်မကြောက်နိုင်လို့နေပါပေါ့နော်အဲ့စိတ်ကြီးလည်းနှုတ်ကောင်းမထွက်တော့ဘူးလေအဲနှုတ်ကောင်းမထွက်တော့ဆိုတဲ့ခါကျတော့နွားနွားကိုဒါကလည်းဝယ်မွေးရတော့တာပေါ့နော်အဲအဲ့ဒီနွားနို့နဲ့ပဲကြုံလည်းကြီးရတာပေါ့နော်အဲဆူလူတာတော့ဖြင့်ရုပ်လည်းချစ်တဲ့ပုံရှိဘူးလို့ဒီလိုပြောရမှာပေါ့နော်အဲ့ဒါဒီပြီးတော့ထင်တော့ငါဒုက္ခပြီးတဲ့အကောင်လေးတွေမချစ်တော့အဲ့လိုပြောမှာပေါ့အဲစိတ်ငြင်းလို့ပြောရတာလည်းလက်တစ်ခုပြုတ်သွားတော့ဟုတ်တယ်လက်တစ်ခုပြုတ်သွားအကုန်လုံးကသူ့ဝင်ကြီးတဲ့သူ့ဝင်ကြီးဖြစ်သွားတော့စိတ်ရလည်းပြည့်နေပါပေါ့နော်ဒီလက်ကိုလက်လို့ပြေးနိုင်ဟုတ်တယ်အဲ့လိုဖြစ်သွားတာလို့ပြောရမှာဗျတော့ဒီမှာနှုတ်ကိုမဆုခဲ့ရဆုဆုခဲ့ရအောင်အဲ့တော့ဘယ်လိုဖြစ်လို့လုံးဆက်လက်အမေကဖက်တာရန်တာနန်းတာလည်းမခံရသလိုဟုတ်တော့လားနော်ဆက်ခဲ့ကလေးလို့ဖြစ်သွားเออยุคก็เลยตู้เบลูฉิดเลยสราวกูซิซ้าหลุดออกไม่เอาถูกต้องถ้าไม่เพียงก็ฉิดเลยสราวเบลูหาပြောละดงลุดออกกูตีอยู่อย่างเนาะเออน่ะดองว่าเลยอมีตีพี่น้อง6ลาลောက်ตะนิดลောက်ชื่อได้เฉยๆตุ้ยบาอมีเนี่ยตุ้ยอุบเพี้ยนนี่ล่ะอย่างเนาะตะคาคาไอ้ห่าท้าไล่ลุนะแล้วเปลละยาดิท้าถ่ายไล่ได้คือတို့ရောပါအဘိဓိယတော့အဲ့တော့ဆရာတော်ဗျာအဲ့ဒါကိုလွတ်အောင်တွေးလို့မရဘူးဖေးရွယ်တော့ကတော့ဖေးရဟာတော့ထွက်နေပြီဩအဲ့ဒါဆိုရင်တော့ဒီတရားမရသေးဘူးပေါ့ရောအမရသေးဘူးမရသေးလို့ဟုတ်တယ်အာအဘိဓိယတော့တွေးလို့ပါပါတဲ့ဟာဘေးပေးရဲ့ပြီးနေပါဘယ်လို့ပြီးတွေးလို့ရပါတော့ဟာအဲဒီလိုပြန်ဖြေရတာပေါ့ဗျာတော့အဲ့လိုပြေးတာတော့မပဲကြာမပဲပြောက်တာဗျာတော့မှန်ပါဗျာဆိုလိုတာကတော့နောင်ဝအစွဲဆိုတာဆွဲတတ်တဲ့အကြောင်းပြောတာပါတော့ဆရာတော်အရှင်စနေကပြီးတော့တာဆိုတဲ့ဒီတော့ပြီးတော့ကန္နာယုံဆရာတော်ကြီးပေါ့နော်အဲ့ဒီကန္နာယုံဆရာတော်ကြီးဆိုတာလူတွေဖတ်ဖို့သားတွေလူတွေဖျားချစ်ခိုးတတ်ဖို့သားတွေလူတွေဖျားဆွတ်ကတ်တတ်ဖို့သားတွေသောက်တော့ကောင်းကောင်းရေးပြီးတော့တခါလဲထုတ်တာတော့မှန်ပါအဲ့လိုသာထုတ်တာသူခိကဟုတ်တယ်ရုပ်ပြောရဲအဲယူမဝါဒခေသားတဲ့ခေပေါ်လာတယ်မင်းဆိုတော့ community ခေသားတဲ့ခေဟုတ်တော့ဘာလို့လို့ဆိုတော့ဗမာပြည်ကလွတ်လပ်ရပြီးကစားပေါ့နော်လွတ်လပ်ရပြီးကစားဆိုတဲ့ခါကျတော့အာဗမာပြည်ကဘာလို့ရမယ်လို့ရှေးခါကဘယ်သူမှသိတာမဟုတ်ဘူးရှင်မင်းနဲ့အောင်ပါရှင်မင်းနဲ့ထားရပါနေစီရပါသွားနေရတဲ့သူတွေလေလွတ်လပ်ရသွားပြီလို့ဆိုတဲ့ကကြာကိုယ်အုပ်ချုပ်မယ်လို့ရှိတော့ဘူးလေကျေမေကလာဟောတဲ့အင်္ဂလိပ်ကလည်းမဟုတ်ချုပ်တော့ဘူးဘီရင်လည်းမရှိတော့ဘူးဘီရင်ကလည်းမဟုတ်ချုပ်တော့ဘူးလို့ဆိုတဲ့ကကြာကိုယ်ကတော့ကိုယ်အုပ်ချုပ်ကြရတော့မှာမဟုတ်လားလွတ်လပ်ရပြီလို့ဆိုဒီမိုကရေစီဆိုပြီးတော့ကိုယ်ကတော့ကိုယ်အုပ်ချုပ်ရမယ်လို့ဆိုတဲ့ကကြာလူတွေကဘာအသိမှမရှိတာဆိုတော့လေကိုယ်ကတော့ကိုယ်အုပ်ချုပ်ရမယ်ဆိုတော့ရွေးလည်းပဲရုပ်ဒုက္ခလည်းရွေးမှာမဟုတ်လားအဲ့ကြတော့ဘာလို့တော့ဖြစ်တော့ကွန်မြူနတီစနစ်ဆိုတော့ပေါ်လိုက်တာဗျာနော်အဲ့ဒီကွန်မြူနတီစနစ်ကတော့သူကဒီတက်ပြေမှာလူတွေအများကြီးဘလောက်ပဲရှိနေနေအဲလူအစုအမက်ခါတဲ့သူဟာကြီးအပိုက်ဆိုင်ရာတွေအပညာကြီးအပိုက်ဆိုင်ရာတွေဓာတ်တွေပြတတ်တဲ့စိတ်ဓာတ်ရှိတဲ့သူပေါ့နော်ဘယ်လိုမှလူတွေတခါတဲ့တယောက်ကတယောက်ကိုအနိုင်ယူပြီးတော့အရေးချင်းကြီးတွေလောက်သွားတာတွေလို့ခါလည်းမရှိပဲပေါ့နော်ဒီစီးတွေတူးကြီးတွေရအောင်စုရအောင်စုဂျန်တဲ့သူတွေပြခါလည်းမရှိဘူးဆိုတော့ဂျန်တဲ့သူတွေမွေးကြတာမဟုတ်လားမွေးကြတော့ဟာဒီလိုမွေးတဲ့တိုင်းပြည်ကြီးတော့သူတော်လို့မကြိုက်ဘူးဟာပေါ့ဒါတို့ကဒါအဲ့လိုမျိုးလူတွေကိုလက်မခံတဲ့စနစ်မျိုးပေါ့ community စနစ်ပေါ့နော်အဲ့ community စနစ်ဆိုတာယုတ်ပါတာသူကတကယ်ကိုသူလက်စိတ်တော်တော်ကိုဝယ်တယ်ကိုယ်နည်းထဲပါပေါ့နော်ဘာလို့လဲဆိုတော့ဒ
Kek ku kisah ini, sila sila udah. Kau bapa mesti ya, nabi. Eri adi u ya beli lo sedo. Di adi ala terus guru tuan ni lejarai lo yoca lah tu. No. Eri cara udah dah cara la. Eri kejirah mah muih lah tu. Turu lewe siapa hari tu dia. Nampu hari lewe mesti uya no. Hoki lo low ni lah. Hoki tarik ada siapa hari nampu hari. Di mana? Di mana lewe di lo dah di ala di tayo dah si. Saya pun apa sih lo, jadi dua orang, ini domio kanaya umat siaro itu kene, siaro ini kene, jadi lo dua debat dia oga, dua debat sekhere dua dia oga, tu juga macam jauh thay ni juga, no, jauh thay ni apa yang lah siaro dekare, tu juga ya tu si cawat jauh, ini punya itu cawat mana, ini punya cawat dekare, dua debat ulah dua day udah sekarang aja. Tudo bem a desse chão da chão pior é que já tudo tem que mais o do cansado a ter medo de já não ah cara sari e boa não desse chile daí chile não boa chile sim ou é louro não desse chile daí chile tá já não boa chile tu não boa meio louro não não boa meio ali não boa eu tenho Nampak yang buah mian, mana buah mian tu? Tadi ni dia ni buah ni, tu leh dia cakap aku ramah, dia leh cakap aku ramah. Tu cakap dia lu biar dia dulu, dulu yau dah sura saja. Nanti dia kecil lu eh, elu pi dah ibu lah ya. Eh, aja lah mana cara dua, dia pun masih hari kara, sura tu leh cakap dia ni ada, na dia pun ni boleh. Tadi siri, dia siri, dah cakap nampak siri. Kerana nampak siang, elu juga tuan juara ada tu ye. Betul betul lolo betul mana kuat, terfit terfit dah cakap ni lah. No, tuan oh, elu nampak di dalam bau, tapi ternyata pun jauh tak, betul lah. No, eh pun sambil tu nenek geligi dia kuat. I legaru baru suci. Saya ni dah lalu kerja gua tu, saya dah lalu jor lagi. No, itu sulur ada dekat gua tu alah. Satu orang tu buat no. Satu orang tu sari wedding lah. Jambari baris sari tu jauh nama aku. Eh, lo cara IP bi atau jawab dulu ber, tapi cakap ada jauh jor lagi sajalah. Tapi le jauh ni sajalah. Eh, itu sila tu ada jauh lagi jauh alam no. Eh, jangan kita sihir di, sihir di, saja, tanggung sihir, kita lulu lah, no. Tidak jangan lulu. Tidak jangan aku, jangan tuan juga lah. Jangan tuan. Eh, tuh ini lah, jangan pi, no. Jangan pi, eh, sihir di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 . Ah, tanggung lewe, sihir, tahu tu kan, no. Eh, elu sih dah, piau bu. Eh? Tiba abi. Memang biru banyak lah. Biru semua. Jadi aku biar aku biar apa, semua biru, semua semua apa. Lalu ini kan dia awalnya Dewi selesai, tidak ini kan dia halu apa, biru. Biru dia dua jam lah, dua apa. Eh, dah mahu lah. Jadi dia dua jam lah, dua apa. Kalau lekuk lekuk yang mana dia. Eh, baik lagi. Oh, mahu kalau tak kau yang mana, tapi sebab naga di kala tu makan, di kau lama, makan macam ni di kala makan mah. Amaro, ada naga besok bang suraya, kala suraya, dua siri siri ya, hodoh mana? Tular baby now naga mahu puno. Cuma baby dua. Mungkin ada yang mahu puno. Mene ya adik, tahu tu kan? Tiga ni ya besok bang, mana yang jaya no? Naga, dila, dila, dila le besok bang, tiga ni la adik, oh, naula jaya, naga, elu ya di ni so yang lewe, di ni ka besok bang, tahu tu kan? Eh, si besok bang sura le, aduh siapa siapa la, di ni ni dila ni berdu, dila ni dia ni le berdu. Ile dia ni dinai ni lah mudah, hodoh lah dinai ya, betul bang. Dinai yang kan dinai ya lo, deh. Dinai ye nama karya si lah, dinai ya lo, naga bo. Mini le, ada yang masih kan? Ada yang mini desa kan ini kan, lah hodoh. Jadi lo, deh deh naga deh betul bang, deh sebuda. Tapi now deh ti lombi lo mudah sih kan, lo. Eh, kalau dua lagi lu sih. Tiada itu, jika lugu melayu cipta ramah,
ဘလောက်ရှိခိုးနေနေဘုရားတကယ်လို့ဘုရားသာအသက်ရှင်နေဆိုဝှက်လက်နေပဲထင်ဟုတ်နော်တပည့်တော်စိတ်မကောင်းတာတွေကအဲ့တပည့်တော်တို့ဒီလိုသိသွားပြီဆိုပန်းတယ်တွေလည်းမြောင်းသွားတော့ဘာတယ်တွေမှမြောင်းသွားတော့ဘူးဘူဟာနဲ့ဗျာပန်းတယ်တွေမြောင်းရတယ်ဟုတ်ဗျာအပုံမြင်သိသွားရင်ပြီးပြီကိစ္စတွေအမှားတော့ခင်ဗျားပြောတာအတိုင်းဆက်ပြောရမယ်ဆိုတော့အဲ့ပန်းတယ်တွေမြောင်းရရင်ပန်းမရလဲတပင်းမစိုက်မှာမဟုတ်ဘူးလို့ပြောအဲ့ပန်းမနေရာကိုခန်းကျင်တို့ခန်းကြီးတို့စိုက်ရတယ်အဲ့ဒီကလူစားရတယ်ဗျာအဲ့ပန်းမရလူစားရလားအဲလူတွေအတွက်စားစရာတွေညော့ကုန်စေတာဗျာနော်အဲ့ပန်းမနေစိုက်ကြနေရာတွေလည်းယူထားတယ်နေရာတွေလည်းယူထားတယ်ရေတွေလည်းတောက်ကုန်တယ်သူတို့လောင်းပေးနေရတာဗျာနော်ဟိုပန်းကင်းနေရရဆက်ဆက်ကုန်တော့လောက်တာနိုင်ငံသားတွေကပန်းတယ်ဟိုနိုင်ငံသားကပန်းနေလဲလောက်ပါတယ်ဒီလည်းပဲလောက်ပါတယ်ဒီလည်းလောက်ပါတယ်လို့စိုက်တာဟုတ်ပါတယ်ရေကိုရောထုတ်တယ်ခင်ဗျားတို့အဲ့ဒီဒီကိုပေါ်ပါဘုရားခုတော်တဲ့တို့ပဲအဲဦးဟိုတဲ့ပေါ်ဟိုတဲ့တို့ဘတ်တင်သေးတို့ရဲ့အနာကြီးပန်းနေတကယ်လုတာပန်းနေလို့ရေထုတ်တာတော့မေမျိုးပန်းဆိုတာမေမျိုးဝဟူတို့စီပါမယ်အဲ့လောက်ကိုထုတ်တာဗျာနော်အဲ့တော့အဲ့လိုထုတ်တဲ့အတွက်ဒီပန်းမင်းနေစိုက်တဲ့အတွက်တခြားသားတွေတောက်ပင်ပေါက်လို့ရရလားဒီတင်ရအောင်ရအောင်သားတွေတောက်ပင်ကလူအသက်ကိုရှည်သေးတယ်လူအသက်ကိုရှည်သေးတယ်ဟုတ်တော့ပါနော်ဒီပန်းပင်ကလူအသက်ပါရှည်သေးလို့လေအဲတက်တက်အဲဘုရားလူကိုနတ်တယ်ဖို့ဆိုတဲ့ဟာမျိုးတော့ပဲရှိတယ်ပေါ့လားအဲဘုရားလူရဲ့နတ်ဟောတဲ့တင်တယ်ဆိုတာကရှင်းဘွားတွေနောက်ဘွားတွေလည်းမရှိတာတွေကိုမျောမျောပြီးလောက်တာလို့ဆိုတဲ့အခါကျတော့อ๋อดีบ้าเมนี่ด้วยหลูတွေมาမနစ်နာဘူးလားနစ်နာတော့ဗျာအဲหลูတွေနစ်နာတာဖြစ်တဲ့အတွက်ပန်းတယ်တွေမရောင်းရတာလဲတကယ့်ကိုကောင်းတာလို့ပြောရမှာပါเนาะအဲ့လိုပြန်တွေ့အဲ့ဒီအဲ့ဒီရောင်းတဲ့ပန်းတယ်တွေတခြားတိနဲ့စားကုန်နေရောင်းမအေးဝင်စိတ်ကောင်းလာပြီလားစိတ်ကောင်းသွားပြီလားစိတ်ကောင်းသွားပြီလားဖြည့်ရမှာလို့ဘယ်လိုဆိုတာတောင်းကြရတယ်သူစိုက်ကြတယ်ဟုတ်တယ်သလိုရတော့ပန်းတယ်နေဖြက်ပြလိုက်အဲ့ဒီဖျားတွေဘာတွေမလုပ်ရတော့ဘူးဆေးပန်းတယ်တောင်ရောင်းရမှာမဟုတ်တော့ဘူးလို့သူကပြောတာပေါ့နော်အဲပန်းတယ်မရောင်းရလို့ရှိရပိုးဝမ်းတာရမှာပန်းတယ်မရောင်းရရင်ပန်းတယ်ဘယ်သူမှမဆိုင်ဘူးပန်းတယ်မရောင်းရလို့ရှိမရောင်းလို့ရှိရင်ဘယ်သူမှပန်းမင်းမဆိုင်ဘူးဘယ်သူမှပန်းမင်းမဆိုင်ပြည်ကြီးပြည့်မထားဘူးစားပင်တော့ပဲဆိုင်ပါဒီတိုင်းလို့ခွန်ညိုပန်းလို့သမဲပန်းလို့တချောင်းတချောင်းပြဲလောင်းချိတ်ရခင်ဗျာအေးဒါကွာလည်းပဲအဲ့ဒါကွာလည်းပဲလွန်လာပြီလို့ပြောကြတာဘယ်ဘွားလဲဦးဒီက6000ဝယ်ရတာဒီဘားလေးဝယ်တောင်းအေးဒီရန်တစည်ဒီတစည်တော့အဲချွတ်ထားလို့ခတ်တော့ဒီဘားလေးဝယ်မထိုးကျင်တော့ဘောဘောတခြားစကားတွေမပြောကြစို့ဟုတ်တယ်အဲခုနစကားပဲပြောတော့ဘာမှဘယ်အချက်တွေမှထောက်ထောက်ပြီးတော့မလုပ်နဲ့ဒီလူကြီးကဘာမှဟိုတည်းမလုပ်ဘူးဟုတ်တော့ဒီလူကြီးပေါ်မှာရှိနေတဲ့အပြောတွေကမှားရင်တော့မှားရင်တော့အဲဒုက္ခရောက်ပါဒုက္ခရောက်ပါမှန်ရင်တော့ဒုက္ခကြီးပါเนาะအဲအဲ့ဒါမှာတကယ်လို့မှာဒီလူကြီးပဲရှိတယ်ဘာမှမပြောဘူးဆိုရင်ဘာမှမဖြစ်ဘူးဟုတ်တော့ကောင်းတာလည်းဖြစ်ဘူးမကောင်းတာလည်းဖြစ်ဘူးဒီလူကြီးပေါ်မှာရှိနေလှုပ်ရှားတွေကိုဘာမှမလှုပ်ဘူးဆိုရင်ကောင်းတာလည်းဖြစ်ဘူးမကောင်းတာလည်းဖြစ်ဘူးဒီလူဘာမှအဓိပ္ပာယ်မရှိဘူးဆိုလို့ဆိုတာပေါ့နော်ဒီလူကြီးရဲ့မျက်နှာနေသားကိုလည်းပါချိုးလို့ဘာမှမချိုးဘူးလို့ဆိုလို့ရှိရင်သူကြောက်ရဆိုဟိုသူ့ဟာနဲ့သူပဲနေနေတယ်လို့ညီမျက်နှာသူကလည်းမကြည့်ဘူးသားအယူတွေဆိုအဲ့လိုနေတတ်တယ်ဟောလားတခါတော့အဲ့ဒါဟာဖြစ်ဟုတ်တော့တော်တော်ကိုတာဟာမကြတဲ့သူဖြစ်သွားမှာပေါ့နော်တကယ်တော့လူချင်းလူတွေ့လိုက်လို့ရှိရင်တွေ့လိုက်တာအောင်ပါမြည်တော့နှုတ်ဆက်တဲ့သဘောမျိုးနဲ့အတိသိသိတယ်ဆိုရင်အတိသဘောမျိုးလေးနဲ့လောက်ကြရတာပဲမဟုတ်လားခွေးတောင်ဒီလိုဖြစ်ပါတယ်ငါးတွေလည်းဒီလိုဖြစ်တာပါပဲနော်အဲအဲ့လိုမျိုးလိုအသက်ရှင်တဲ့သူတွေအသက်ရှင်တဲ့သူဖြစ်ခြင်းဖြစ်ပါတယ်ကုဒသေးနေသလိုမျိုးကြီးလို့မျက်နှာမျိုးနေထားမျိုးအပြောဆိုအမှုဝေနေထားမျိုးကတော့ဘာမှကိုအသေးပဲမရှိတော့ဘူးဆက်ဆက်ကိုမရှိတော့ဘူးဗျာလူချင်းလူရယ်နော်ဒါဆိုရင်တော့လေတော်တော့ကိုဒုက္ခများသွားပြီလို့ပြောရမှာပေါ့နော်မေးလာတာကိုပြောပါဘူးသူတွေကိုတိတ်ပြီးတော့ဘယ်သူမှစိုက်ပါဆရာမိုးလေးကြလိုက်ရဲ့အဲ့ဒါကြရတယ်
มอมอลีจ้าโหใจเนาะก้าวน่ะบ่เอออีหมูนี่ก็ได้ทุบๆเนี่ยชัดๆมาตัดซ้อมด้วยตัวเลยเออโหเบียบูยหน่อยได้อีเลยเออแล้วเดินซะเลยเนาะคุณน่ะสกาก็ท้องออกเปล่าป่ะครับว่าไอ้วินนี่ตกกูชื่อล่ะเนี่ยอมุสุดแล้วกันโหเว้ยดิอาจารย์การสุรายะแล้วบลาวชื่อเว้ยหมอกูกันอ่ะนี่ก็ ဒီကံဖြစ်လို့တပါးဖြစ်သေးတယ်လို့မေးရသေးတယ်ဒီကံဖြစ်တဲ့အခါကျဝိဘက်ဖြစ်တယ်ဒီမှာဝိဘက်ဖြစ်တော့ဟောကြည့်လို့တော့သိတယ်ကံသာတိတာဝိဘက်လည်းမသိဘူးကြည့်လို့လည်းမသိဘူးဟုတ်ပါတော့မသိတဲ့အခါကျတော့ဒီကဘယ်ကနေလာတော့ဒီကဘာဖြစ်မှာတော့ဘယ်သူမှမသိဘူးဟောလို့ဘုရားတပါးတဲ့တိရဘုရားတပါးတဲ့တိရနဲ့ဘုရားရဲ့တပည့်ခံလိုက်လို့ ခါတော့ဘုရားဘာသာလေးဖြစ်နေကြပြီလေဖြစ်နေကြသူသိတယ်လို့ဖြစ်ရင်ကိုယ်ကမသိပဲနဲ့ဟုတ်တော့သူတပည့်တော့ခံပါရဲ့လို့ဘာမှအယူမရှိဘူးအဲ့ရသေးတာအဲ့တော့သူတပည့်ဘုရားရဲ့တပည့်ခံမဲ့ဘုရားဝါသာဖြစ်မဲ့ဆိုရင်အဲ့ဘုရားပြောခဲ့တဲ့ပင်မကံကံနေနေတာပေါ့ကွနဲ့ကံနေဝိဘက်ပြောင်းနေဗျာဝိဘက်ကဝိဘက်တင်နေတာပေါ့ကွနဲ့အဲ့ဒီဝိဘက်ရှိနေကိလေသာကြောင်းနေဗျာ กิเลสตาเลยกิเลสตาเนี่ยมันหนีมาบ่เว้ยเนี่ยไอ้กิเลสตาเนี่ยพี่รอถ่าล่ะพี่ตําลุเพ้กูไม่หนีไหนหรอกอ๋อกันหยอกอยู่อ่ะใช่มั้ยเอ้อรู้สึกว่าดีตัวก็กันเหยอุบัติเหยกิเลสตาเนี่ยเลบัดปู่อีอ่ะดีตู่โหชาแห่หนีใช่มั้ยครับชาแห่หนีไปเลยอ่ะดีตู่ก็ทุกข์อยู่ก็ยาหนีอยู่ดิรู้เยอะจ้ะเนาะใช่มั้ยครับไอ้ชาแห่หนีตาไม่ติดหรอ ไอ้หลุမျိုးหลุตุ๊บตาตุ๊ดุขะหยอกนี่เด้หลุกูบ่ติดอยู่ยาใช่มั้ยเอ้บ่ติดได้ขาจ้ะรอโหห่าจอกดุขะหยอกดาหลุดีห่าจอกดุขะหยอกดาหลุหลุตุ๊อ่ะตะคาเด้บ่เปียวอูยาเนาะใช่มั้ยครับจริงดุขะหยอกนี่บิโซบ่เปียวอูยาเนาะใช่มั้ยบ่เปียวอูหลุสุดแล้วขาจ้ะหลุได้หลุได้บ่เปียวอูเปียวหลุได้หลุได้บ่เปียวแล้วด้วยป่วยตั้วจิมะล่ะยุศีตั้วจิมะล่ะเปียวครับหุบเนาะเปียวเนี่ยล่ะ ดูเหรอดาวหมดแล้วเว้ยพุ่งพุ่งอ่ะพุ่งหมดแล้วแต่คราวนี้กวดดิจี้นี่มะล่ะวะบาขอแล้วเฟซบุ๊กเฟซบุ๊กดิจี้นี่มะล่ะเกยตะติดต่อเลยคลีๆนี่กูจี้ได้มาอ๋อเนาะจี้อูล่ะจี้ครับคลีๆนี่ดาวบาดาตรุบ่เปียวอูรู้ตรุรู้ล่ะเปียครับถูกเนาะไอ้โลกูจี้เจินนี่ล่ะ ဟုတ်တော့လားเนาะဒါဖုံးရှိလာလို့ပါဖုံးမရှိခင်တော့ဆိုလဲဟိုကလုံလိုက်ဒီဟာလုံလိုက်ဟိုလုံးတာပဲပေါ့လားဟိုပကံတလုံးဖောက်ခွဲတောင်ကြည့်ရတော့ကဲဒီလိုဆိုတော့ကိုယ်ကကြော်အေးရဲ့သမီးကလေးပေါ့เนาะမလေးသူ့ဖုံးဘောကိုတက်ပြီးမတက်ရတာလေသူရဲ့ဒီဟိုဒီဖုံးပေါ့เนาะအဲဒီ อุจอยอุจอยเออุจอยเนี่ยพุ่งอี้ป่ะเนาะเออไอ้ดับเบิ้ลบอลตัดไปแล้วก็บัดได้ยัดตาเลยตัวก็อกูรู้ลุกจิลุกจิเนี่ยสอดิโชพี้นี่ล่ะเนี่ยลูกกูดูเข้าดอกล่ะเนาะไอ้ลุกตาเนี่ยเนาะไอ้เราซูลูอ่ะก็เพียงไอ้หลุမျိုးหลุเผาะพี้นี่ดิลุอกูพุ่งบ่อล่ะอยู่สอพุ่งนี่กูจี้ดอกล่ะเนี่ยดูเนี่ยเลยเนาะพุ่งนี่จี้อ่ะเพีย มาซวยได้หลูลูกก็ไม่ชิวยาเออมาเว้ยหุบเนาะอ๋อสุซวยเลยซวยหลอกตาบ่มีเสียเรียฮ้อตะเมียวฮ้อตะเมียวฮ้อตะเมียวก็เลยตัดๆล่ะแล้วบ่ล่ะตัดๆล่ะซะไอ้หลูติเสียเลยโหเว้ยได้บีจี้นี่ล่ะแต่แหละดูเผาะพี้นี่ล่ะอย่าเนาะไอ้เผาะพี้นี่ล่ะบ่รู้เลยรู้สิเนาะตู้ห่าลูกก็บ่เปาะพี้ย่อหลูเว้ยอย่าเนาะมณีจะบ่ทันตัดหลูรู้เยอะจ้ะเนาะเออแล้วบ่รู้โหลโหลคือเพิ่น ไอ้กันเลบัดนี่ล่ะที่จอกดูว่าดิไอ้น่ะไม่ติดเลยอ่ะเนาะไอ้อย่างโหพญาตองไม่ติดบ่อู้แต่ตัวนี้ล่ะเว้ยเนาะใช่มั้ยเอ้ไม่ติดดาอีโหตัวนี่ไปแล้วติดออกสู้ไปแล้วเลิกเลยโดดถอดตาติดออกเลิกตัวยุคดิขึ้นเลยโดดอนันต์นี่ขึ้นเลยโดดสรุปว่าเนี่ยชอบติดโดดถอดเลยตัวนี้ยุคดิเนี่ยขึ้นเลยตัวไอ้ยุคดินั่นนี่ขึ้นล่ะเนี่ยเนาะเออแล้วบ่รู้ขึ้นน่ะแล้วสิ ตู่เนี่ยไอ้ไม่เปล่านี่แหละหาดิบ่รู้บ่เปล่าล่ะเลยรู้สึกว่าตู่ติโหตัวขึ้นมาล่ะปูดองบ่เปล่าตัวดีเลยล่ะเออเท่าล่ะทุกขสัตติปุณณบุญนั้นก็เปล่าได้บ่ล่ะปุณณบุญนั้นนอกถัดแต่คราแต่ผ่านถัดไปแล้วตาออกมาทุกขสัตติอ่ะเว้นล่ะดีเด้เนี่ยอ๋อเปล่าตัวละบ่ล่ะไอ้ตัวสุรุอ่ะတော့ดีษัตโกเนาะเออตอยเว้ยติออกลงอย่า ဇက်လေတာကိုပြောတဲ့ဟာကိုနားလဲအောင်နားထောင်ပြီးတော့ဒီဇက်လေတာဟုတ်တလားဒီလိုလဲလားလို့ဆိုတော့ဟိုကနေပြီးတော့အတွေးခေါ်လို့ဆိုလို့ဆိုတာတော့
And I the gay go shout lamb a lamb ya no. A shout lamb a lamb, ho de ha go shout lama. The gay a lama yawaya. A lama yalu shingaro, a yo shiro. Ho no. All those are goya and eight hapane will go at the name. Ah, beauty elephant navy, a beauty elephant navy, a go of chilla lia, an eight hari elephant navy. A look chilla, babe. He do have a do never bounty a bounty up. Baba yim you. Oh no. But do they bellow load up shitting in a baba yim you? Oh no. A elo mulu hidden a jack. To be at a dream, Oma. What? That lady, you know. Go lady is done in Bakaila Bakaula. Bakaula is they do worry. A guided to dollar. A figure of guiding our no. A elo hidden, yeah. A double of nation, the outlook at all. Baba Gumadina, net. She won no water, but that wind we don't dare have you. Jump she babble. Jump she be bad, I yell a mode, has he look. Madovia go and yap your happy day. Naja Molo, Madovia at the bed, a beat us on look yonder. And out of you go, you. A logo dino, hold on. Does he yet out of a man to see? The castor talk I give it. I just say you, eh? Yeah. Now, over Nalia, who halulu, my mother said, party like. Hey. I love it, Dwaji, and go Dwaji, and she don't want she to catch you like. Oh, no. She go when she was here, like, no. Go, say it that way. Go, I say that way, Nazrol, say it here, I mean, Nazrol, she will, I mean, money. You don't want to have you with her. Okay. Right. Unaga. ဥစ္စာနေမှာရှိလို့မှာဥစ္စာနေမှာမှာနေတယ်ကိုအောင်နဲ့အဲ့တော့ဟိုကဒီတတတရဆိုင်ပိုင်ချင်ပြီလေငါမမေးဒီဒီကတော့ငါလေးလေချစ်လိုက်ချစ်လိုက်ချစ်လိုက်အင်းအင်းသိတယ်အဲ့သိတယ်သိတယ်အဲ့တန်တရဆိုတဲ့ဟာသိတယ်ကတန်တရလားသိတယ်ရဥချစ်လိုင်ကားတဲ့ခင်မုံမှာသူဖျားရှိတယ်သူဖျားကိုဆွန်းကြီးလောင်းမှာ အဲကျောင်းလာမှာပါလို့လေကိုအောင်ကျောင်းသားကြီးလိုက်ခဲ့တယ်မှာဟုတ်ဟုတ်ဘုရားဒီလိုလေဦးသိန်းလေးတွေ့ရမှာဟုတ်တော့သူ့ပြင်တာဟုတ်ကဲ့အဲဟုတ်တယ်အဲအဲ့ဒါဒီလိုဦးသိန်းလေးတွေ့ရတာပေါ့ဒီလိုလိုက်သွားတယ်လိုက်သွားတယ်